အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းသိန်းခါ channel ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မင်းသိန်းခါ channel ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းကတော့ဆရာကြီးဟိန်းနင်းစောရဲ့တပတ်စာဒုက္ခကျေပွင့်တဲတော်ပင်ဟောစံကြီးပဲဖြစ်ပါတယ်ခင်ဗျာဆက်လက်ကြည့်ရှုနားဆင်အားပေးသွားကြပါခင်ဗျာတရားသမီးတွေတို့ရဲ့ပရမောက်ဆုံးကြလာတဲ့တဲတော်နမိတ်ကရှင်ပြန်ထမြောက်ဆိုတဲ့တဲတော်နမိတ်ဖြစ်ပါတယ်ရှင်ပြန်ရင်းထမြောက်ခြင်းဆိုတဲ့နမိတ်ပေါ့နော်ဒီနမိတ်ထဲမှာဆိုရင်တော့လူသေးတွေဟာကောင်းကင်ကတပိုးရဲ့ခရာမှောက်တဲ့အခါမှာခေါင်းတလားထဲမှာရှိနေတဲ့လူသေးတွေပြန်ရှင်လာတဲ့သင်္ကေတနမိတ်ဖြစ်ပါတယ်အဲ့တော့ဒီနမိတ်ကအဟောင်းတွေပြန်ရှင်သန်လာတဲ့နမိတ်ပေပြီလို့ထင်ထားတဲ့လူတွေပြန်ပြီးတော့ရှင်သန်ခြင်းထမြောက်ခြင်းဆိုတဲ့သင်္ကေတနမိတ်ဖြစ်ပါအဲ့တော့ဒီကလောက်မှာကျွန်တော်တို့တနင်္ဂနွေသားသမီးတွေရဲ့ကံစားတာမှာဆိုရင်တော့ကိုယ်ဘဝမှာမျောလင်းချက်မဲ့နေတဲ့ကိစ္စတွေဟာမမျောလင်းမဲနဲ့မျောလင်းချက်တွေပြန်ပြီးတော့ရရှိလာနိုင်တဲ့သင်္ကေတနမိတ်ဖြစ်ပါတယ်အဲ့တော့ဒီနမိတ်ကတဲတော်နမိတ်တွေထဲမှာဆိုရင်တော့ကောင်းတဲ့နမိတ်တွေထက်တောင်ပိုပြီးတော့ကောင်းတဲ့နမိတ်ဖြစ်တယ်ဒုက္ခရည်အခက်အခဲတွေရာနေပြီးတော့လွတ်မြောက်သွားတဲ့သင်္ကေတနမိတ်ဖြစ်ပါတယ်အဲ့တော့ကိုကစီးပွားရေးလုပ်ငန်းတွေလုပ်နေတယ်အဲ့ဒီလုပ်ငန်းတွေကမအောင်မြင်ဘူးအဲ့ဒီလုပ်ငန်းတွေကအကြောင်းမျိုးနဲ့ရပ်ဆိုင်တော့မဲ့သင်္ကေတနမိတ်ရပ်ဆိုင်တော့မဲ့အခြေအနေမျိုးရှိနေတာပေါ့နော်အဲ့လိုရပ်ဆိုင်ကနေအခြေအနေကြမှာအကူအညီကောင်းတွေအဆောင်ပါကောင်းတွေအဆက်အသွယ်ကောင်းတွေရပြီးတော့အဲ့ဒီလုပ်ငန်းကြီးရပေါ့နော်ပြန်ပြီးတော့အသစ်တစ်ပန်းပြန်လှည့်ပြီးတော့နိုးကြလာတယ်ပြန်လှည့်ပြီးတော့အောင်မြင်လာတယ်ပြန်ပြီးတော့စတင်လာရတတ်တဲ့အချိန်ကာလမျိုးဖြစ်ပါတယ်ဒါမှမဟုတ်ဒီကာလမှာတနင်္ဂနွေသားသမီးတွေအတွက်အဟောင်းအဟောင်းတွေရနေပြီးတော့အနေထားကောင်းတွေအခွင့်အရေးကောင်းတွေပြန်ပေါ်တတ်ပါအဲ့တော့လက်ကြီးလောက်ကအဆင်မပြေဘူးတော်တော်အဆင်မပြေဘူးမပြေတဲ့အလောက်ကနေပြီးတော့ကိုကထွက်ရှင်တယ်ထွက်ပြီးတော့အလုတ်တက်ရှာမယ်လို့ကိုကစိတ်ကူးနေတဲ့အချိန်မှာပဲကိုအဆင်မပြေဘူးလို့တတ်မှတ်ထားတဲ့အလုတ်ကြီးဟာမမျောလင်းမဲနဲ့ပြန်ကောင်းလာတာမျိုးအဲ့ကိုကကိုပိုင်းစည်းဝါးရည်တွေလုံနေတယ်ဈေးဆိုင်တွေရောင်းနေတယ်စတိုးဆိုင်တွေရောင်းနေတယ်စည်းဝါးရည်ဟာအခြေအနေမကောင်းတဲ့အခါကျတော့ဒီစည်းဝါးရည်ကိုဖျက်လိုက်တော့မယ်ဒီစည်းဝါးရည်ကိုရပ်ဆိုင်လိုက်တော့မယ်ပြီးတော့မှကိုနဲ့တင့်တော်တဲ့ကိုတန်းနိုင်တဲ့စည်းဝါးရည်လုပ်ငန်းတစ်ခုကိုစတင်တော့မယ်လို့ကိုကဆုံးဖြတ်ချက်ချလိုက်တဲ့အချိန်မှာပဲကိုမကောင်းဘူးလို့တင်ထားတယ်ကိုရပ်ဆိုင်တော့မယ်လို့တင်ထားတယ်ဟောဒီကိုရဲ့စီးပွားရေးလုပ်ငန်းကြီးဟာအကြောင်းမျိုးမျိုးနဲ့အကူအညီထောက်ပံ့တွေရပြီးတော့အခွင့်အရေးခွင့်လမ်းတွေပေါ်ပေါက်ပြီးတော့ပြန်လည်ပြီးတော့အောင်မြင်လာတာမျိုးဖြစ်တတ်တယ်ကံကြမ္မာနမိတ်ဖြစ်ပါဒါကြောင့်မလို့တနင်္ဂနွေသားသမီးတွေရဲ့ကံတရားအရဆိုရင်နောက်ဆုံးအချိန်နောက်ဆုံးမိနစ်နောက်ဆုံးစက္ကန့်အထိမျောလင်းချက်တွေကိုမရပ်ဆိုင်လိုက်ဖို့ပဲလိုအပ်ပါတယ်အဲ့တော့ကိုမှငွေကြေးနဲ့ပတ်သက်လို့အဆင်မပြေဘူးဒုက္ခရောက်နေတယ်ပေါ့နော်အဲ तू ကဒုက္ခရောက်တယ်တော်တော်ကြီးကိုဆိုးဆိုးရွားရွားအခက်အခဲတွေကြုံမယ်လို့ကိုကမျောလင့်ထားတယ်ကိုတွေးစားထားတာပေါ့နော်ဒါပေမဲ့မဟုတ်ပါဘူးအဲ့ဒီပုဂါဒီကလေးနဲ့ပဲကိုယ့်ရဲ့ငွေကြေးနဲ့ပတ်သက်တဲ့အခက်အခဲတွေပြေလည်သွားတာငွေကြေးနဲ့ပတ်သက်ပြီးတော့အဆင်ပြေသွားတာအဲ့ဒါမျိုးတွေကြုံရတတ်ပါဒါကြောင့်ဒီကလမှာတနင်္ဂနွေသားသမီးတွေအတွက်ကြာလာတဲ့တေတော်နမိတ်ကအဟောင်းတွေပြန်ပြီးတော့ရှင်သန်ထမြောက်လာမယ်သင်္ကေတနမိတ်ဖြစ်ပါအဟောင်းတွေပြန်ပြီးတော့ရှင်သန်ထမြောက်လာမယ်နမိတ်ဖြစ်တယ်အဲ့တော့အလုံးဟောင်းနဲ့အလုံးတဲ့နဲ့နှစ်ခုရှိတယ်ကိုကဘယ်အရာကိုရွေးချယ်ရမလဲဆိုရင်အလုံးဟောင်းကိုပြန်ပြီးတော့စူးစမ်းဖို့လိုအပ်ပါကိုကမိတ်ဆွေအဟောင်းတွေအပေါင်းအသင်းဟောင်းတွေတကယ်ချင်းဟောင်းတွေနဲ့ပြန်လည်ပြီးတော့ကွဲကွာနေရနေပြီးတော့ပြန်လည်ပြီးတော့ဆုံတွေ့ရတဲ့နှစ်ကာလရှေ့ကြဆိုတာကြံစီနေတဲ့ကြိုးစားနေတဲ့အားထုတ်နေတဲ့အကြံစီဟောင်းတွေเนาะအတွေ့အကြုံဟောင်းတွေဟာဒီအချိန်ကြာမှာအန်ကြိုက်ပေါ့เนาะပြန်ပြီးတော့အလုပ်ဖြစ်တာမျိုးတွေလည်းကြုံရတတ်ပါအဲ့တော့တနင်္ဂနွေသားသမီးတွေလည်းကံတရားဒီရှင်ပြန်ခြင်းထမြောက်ခြင်းဆိုတဲ့နမိတ်ဖြစ်တယ်အပြောင်းလဲဖြစ်မဲ့နမိတ်ဖြစ်တယ်အဲ့ဒီအပြောင်းလဲဟာကောင်းသောနမိတ်ဖြစ်တယ်ပြန်လည်မွေးဖွားခြင်းပြန်လည်စတင်ရခြင်းဆိုတဲ့နမိတ်ဖြစ်တယ်ဒါမှမဟုတ်အလုပ်တွေပြန်လည်ပြီးတော့ကောင်းမွန်လာတတ်တယ်စီးပွားရေးနဲ့ပတ်သက်တဲ့လုပ်ငန်းတွေပြန်လည်ပြီးတော့အဆင်ပြေလာတတ်တယ်။ကိုယ့်ရဲ့စီးပွားဘက်မိဟောင်းဆွေအောင်နေနဲ့ကွဲကွာနေရကနေအဆက်အသွယ်ပြတ်တောက်နေရနေပြီးတော့ပြန်လည်ပြီးတော့အဆက်အသွယ်ရတတ်တဲ့သင်္ကေတနမိတ်မျိုးဖြစ်ပါတယ်။နောက်အကြောင်းမျိုးနဲ့ရပ်တန့်နေတဲ့စီးပွားရေးလုပ်ငန်းတွေပေါ့နော်။ရပ်တန့်နေတဲ့စီးပွားရေးလုပ်ငန်းတွေကြောင်းထိုးထားတဲ့စီးပွားရေးလုပ်ငန်းတွေဟာမမျှော်လင့်မဲနဲ့ပြန်လည်ပြီးတော့ကောင်းမွန်လာဖို့အနေအထားမျိုးတွေရှိတယ်။ဆရာကောင်းသမားကောင်းတွေစုံစည်းရတတ်တဲ့အခြေအနေမျိုးရှိတယ်။နောက်ဆုံးတော့မလိုလိုဖြစ်နေတဲ့ငွေကြေးတွေကနေပြီးတော့မမျောလင်းမဲ့နဲ့ပြန်လည်ပြီးတော့ဝင်ရောက်လာတာမျိုးတွေဖြစ်တယ်။ကြောက်ခဲရင်ပေါ်ဖြစ်တတ်တဲ့အချိန်ကလာဖြစ်တယ်။အဲတော့ငွေချင်းနဲ့ပတ်သက်တဲ့ကံတရာမှာဆိုရင်လည်းပဲအဖက်ဖက်ကနေပြီးတော့အဆင်ပြေခြင်းတွေ၊ကံကောင်းခြင်းတွေ၊အောင်မြင်ခြင်းတွေကြုံရတတ်တယ်။လက်ရှိအလုပ်ထဲမှာမျောလင်းချက်မဲ့ရာကနေပြီးတော့မျောလင်းချက်တွေပြန်လည်ရရှိနိုင်တဲ့အချိန်ကလာမျိုးဖြစ်တယ်။အဲတော့ဆွေမျိုးသားချင်းတွေရဲ့တိုင်ဝိုင်းခြင်း၊ကုညီဖိမခြင်းကိုလည်းရရှိတတ်တယ်။လူမှုရေးမှာဆိုရင်လည်းမိတ်ဆွေအစ်စ်တွေရောမိတ်ဆွေအဟောင်းတွေရောတပြိုင်တည်းဝင်ရောက်လာတတ်တဲ့အချိန်ကလာမျိုးဖြစ်တယ်။ငွေချင်းနဲ့ပတ်သက်တဲ့ကံတရာမှာဆိုရင်တော့နည်းနည်းလေးတယောက်နဲ့တယောက်ရစီရပေးစီရကိစ္စဒီမှာအဖို့ထင်ကလေးတွေပြောရတာလေးတွေဆိုရတာလေးတွေကြုံရတတ်တယ်။ဒါပေမဲ့စိုးရင်စရာလုံးဝမရှိဘူး။ရှင်ပြန်ခြင်းထမြောက်ခြင်းဘလောက်ပဲအခြေအနေစိုးနေပါစေစိုးရကနေပြီးတော့ပြန်လည်ပြီးတော့ကောင်းမွန်လာမယ့်ကံတရာမျိုးရှိတယ်။ကျမရေးနဲ့ပတ်သက်ရင်လည်းအင်မတန်မှနမိတ်ကောင်းတယ်လို့ပြောရမှာပေါ့နော်။သေလူမျိုးပါယောဂဝေဒနာတွေကိုစေဝါကုသနေရာကနေပြီးတော့ပျော်လင်းချက်မဲ့ရာနေပြီးတော့ကျမရေးတိတိတသာပြန်လည်ကောင်းမွန်လာတာမျိုးတွေကြုံရတတ်ပါ။ပြန်ရရေးနဲ့ပတ်သက်တဲ့ကိစ္စတွေသင်တဲ့နဲ့ပတ်သက်တဲ့ကိစ္စတွေမှာကြတော့အဲစီးပွားရေးကိုအကြောင်းပြပြီးတော့တချို့အငွေချင်းနဲ့ပတ်သက်ပြီးတော့ကုန်ကြမ်းသေးတွေမတက်နိုင်တဲ့အတွက်တချို့သောတင်သားရေးကိစ္စတွေတင်သားနဲ့ပတ်သက်တဲ့ကိစ္စတွေအကြံစီနဲ့ပတ်သက်တဲ့ကိစ္စတွေကိုရပ်ဆိုင်လိုက်ရတတ်တဲ့အနေအထားမျိုးရှိပါလေနော်အဲ့တော့တနင်္ဂနွေသားသမီးတွေရဲ့အခြေရေးနဲ့ပတ်သက်တဲ့ကံတာတာအိမ်တော်ရေးနဲ့ပတ်သက်တဲ့ကံတာတာတော့မေရိုအီးဆိုတဲ့နမိတ်ကြတာပါနော်မေရိုအီးနမိတ်ကကြတော့
မိခင်တွေအမတွေတော်တွေကိုကြီးပံပိုးပေးမှုကြောင့်အခြေရနဲ့ပတ်သက်ပြီးတော့တာယာချမ်းပြေတာအိမ်တော်ရေးနဲ့ပတ်သက်ပြီးတော့စိတ်ချမ်းသာရတာအိမ်တော်ရေးကိစ္စတွေမှာအမွေတွေပါတွေရတတ်တာမျိုးတိတော့ကျောင်းရတတ်တဲ့အချိန်ကာလမျိုးဖြစ်ပါတယ်။ဒါကြောင့်တနင်္ဂနွေသားသမီးတွေကိုအားလုံးချုံကုန်ပြီးတော့ပြောရမယ်ဆိုရင်တော့နောက်ဆုံးအချိန်နောက်ဆုံးမိနစ်နောက်ဆုံးစက္ကန့်အထိမျှော်လင့်ချက်ထားပါ။ပျောက်ဆုံးနေတဲ့အရာတွေအကြံဉာဏ်တွေပျောက်ဆုံးနေတဲ့လမ်းတွေဟာပြန်ပေါ်လာတတ်တယ်။မကောင်းဘူးထင်တဲ့အလုပ်ကံခွေးရဲခွေးနှန်းတွေဟာပြန်လှည့်ပြီးတော့ကောင်းမွန်လာတော့မယ်။သေတော့မလို့လို့ဖြစ်နေတဲ့လူနာတွေတော်မှပြန်လည်ပြီးတော့ကျမ်းမာပြီးတော့အခွင့်အရေးတွေရနိုင်တဲ့အခြေအနေမျိုးဖြစ်ပါတယ်။တော့ရှင်ပြန်ချင်းထမြောက်ခြင်းဆိုတဲ့တင်ကြတာနှမိတ်ဖြစ်တဲ့ဆိုးရကနေပြန်လည်ပြီးတော့ကောင်းမွန်လာမယ်တင်ကြတာနှမိတ်ဖြစ်ပါ။အဲ့တော့တနေ့ကလေးသားသမီးတွေအတွက်အကျိုးပေးတဲ့ကံကောင်းတဲ့အရာဆိုရင်ဒီကလာမှာအနီရောင်ကောင်းတာပေါ့နော်။အဲ့တော့အကြောင်းတင်ကြတာကြီးကအနီရောင်လေးတွေဝတ်ပါဆောင်းပါ။ဒီဒေါ်လာတွေကံသမဲဒေါ်လာတွေဝါသနာပါတဲ့တနေ့ကလေးသားသမီးတွေဆိုရင်၃ညစာ၊၂ဇုံ၊၂စာ၊၃ညဇုံစတဲ့နံပါတ်တွေစာပြီးတော့ထိုးပါ။မိတို့ရဲ့ကံသာတာကောင်းမွန်စေဖို့ရရရအနေနဲ့ကတော့ငှက်ခုနှစ်ကောင်လှုပ်ပေးပါပါနော်။အဲ့ဒါကြောင့်နိုင်ငံသားရောက်နေတဲ့လူတွေပြည်ပရောက်နေတဲ့လူတွေရဲဝဲရောက်နေတဲ့လူတွေဆိုရင်မိသားစုဝင်တွေကအဆင်ပြေတဲ့နေရာမှာလွတ်ပေးလို့ရပါတယ်။နှစ်ခုနှစ်ကောင်လွတ်ပေးခြင်းအပြင်ကိုယ့်ရဲ့မကောင်းတဲ့ကံစားတာအညံ့ကိုက်တွေပြပြပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားဒီမှာဖြစ်ပါတယ်။ဒီလိုရဲ့မိတ်ဆွေများခင်ဗျာဖြစ်ပါတယ်နော်။အဲ့တော့ကနေလာသားသမီးတွေအတွက်ပထမဆုံးကြားလာတဲ့တေရောနမိတ်ကဒုံနှစ်ချောင်းဆိုတဲ့နမိတ်ဖြစ်တာပါနော်။ဒီဒုံနှစ်ချောင်းဆိုတဲ့နမိတ်မှာကျတော့ပုံတဲ့တယောက်ကမြေကန်နာပင်လယ်ကန်စားတခုမှမတ်တက်ရနေတယ်။လက်ထဲမှာကျတော့ကဘာလုံးတင်ကြတာကိုကင်ထားတယ်။လက်တစ်ဖက်ကဒုံချောင်းကိုကင်ထားတဲ့တေရောနမိတ်ဖြစ်ပါတယ်။အဲ့တော့ဒီနမိတ်ကဘာကိုညွှန်ပြတာလဲဆိုတော့နံပါတ်1ကသူများမလုပ်သေးတဲ့အရာကိုလုပ်တာဖြစ်တယ်။နံပါတ်2ကလက်ဦးမှုကိုရယူတာမျိုးဖြစ်တယ်။အစီအစဉ်စနစ်တကျရေးဆွဲပြီးလှုပ်ဆောင်နေရပြင်အောင်မြင်ခြင်းတွေကိုညွှန်ပြတဲ့တင်ကြတာနမိတ်ဖြစ်ပါတယ်။အဲ့တော့တင်လာသားသမီးတွေကဒီကလာမှာလိုအပ်တာကတတ်တည်ပါတယ်နော်။တတ်တည်ရှိဖို့လိုတဲ့ရည်ရင်းဖို့လို။အဲ့တော့ကံစားတာကောင်းခြင်းတွေကံကြမ္မာကောင်းခြင်းတွေစုံမို့နေတဲ့နမိတ်ဖြစ်တယ်။ဒါကြောင့်ကိုကတတ်တည်ရှိရှိသာလုပ်ပါ။ရည်ရင်းသာလုပ်ပါ။ဧကံမောကျအောင်မြင်မှုရတတ်တဲ့အခြေအနေမျိုးဖြစ်ပါတယ်။အဲ့တော့အစ်စ်အစ်စ်တော့အစိတ်ကူတွေအစ်စ်အစ်စ်တော့အတွေးတော်တွေအယူအဆတွေကိုအကောင့်ထဲပေါ်တင်တဲ့အချိန်ကလာဖြစ်တယ်။ဒါကြောင့်တင်းနလာသားသမီးတွေကဘသူမှမလုပ်သေးတဲ့ကိစ္စကိုစတင်လှုပ်ဆောင်နေရခြင်းအောင်မြင်မှုရတော့အဲ့တော့တီထွင်တာစမ်းသစ်တာအင်ပရမကောင်းတယ်လို့အကြံဉာဏ်ပေးတယ်။တင်းနလာသားသမီးတွေကဒီကလာမှာတီထွင်ရမယ်စမ်းသစ်ရမယ်ပြီးလို့ချင်းတတ်သိရှိရမယ်ရဲရင်သူများမလုပ်သေးတာကိုလုပ်ရမယ်ပြီးတော့လုပ်တဲ့အခါမှာလည်းပဲဖြစ်တဲ့တဲ့ရဲလည်းမလုပ်ရအောင်စနစ်တကျပလန်ဆွဲပြီးတော့တိတိကျကျစီစဉ်ပြီးတော့အစ်စ်အစ်စ်တွေကိုစတင်နိုင်မယ်ဆိုရင်ပို့ပြီးတော့ကောင်းတာပေါ့နော်။အဲ့တော့အလုံးဟောင်းနဲ့အလုံးသေးနော်နေရာဟောင်းနဲ့နေရာအစ်စ်ဌာနအဟောင်းနဲ့ဌာနအစ်စ်မြို့အဟောင်းနဲ့မြို့အစ်စ်နိုင်ငံအဟောင်းနဲ့နိုင်ငံအစ်စ်အဲ့လိုလွန်ဆွဲနေတဲ့တင်းနလာသားသမီးတွေရှိတယ်ဆိုကြပါလို့။အဲ့ဒီတင်းနလာသားသမီးတွေအတွက်ဆိုရင်တော့အစ်စ်အစ်စ်တွေကောင်းတယ်အစ်စ်အစ်စ်တွေနောက်ကိုလိုက်ပါ။အဲ့တော့အဟောင်းကမကောင်းလို့စွန့်ဖို့အတွက်စူးစမ်းနေတာပေါ့။အလုံးအောင်နေရာကမကောင်းနိုင်ငံအောင်ကကိုယ့်အတွက်အကျိုးမပေးဘူးအဲ့တော့အစ်စ်သောနေရာတွေအစ်စ်သောနိုင်ငံတွေကိုစွန့်စားပြီးတော့တွားရောက်ဖို့အတွက်စူးစမ်းဖို့အားထုတ်ဖို့အတွက်စူးစမ်းနေတယ်အားထုတ်နေတယ်တနင်္လာသားသမီးတွေဆိုရင်အရန်ကောင်းပါတယ်လှုပ်တင်ပါတယ်မြန်မြန်တန်တန်သာတတ်တည်ကြည်ကြည်သုံးပြပြီးတော့လှုပ်ကန်နေတဲ့အချိန်ကာလမျိုးဖြစ်ပါတယ်နောက်ဒီကလာမှာတနင်္လာသားသမီးတွေရဲ့လက်ထက်မှာကဘာလုံးတင်ကြတာနမိတ်ဖြစ်တာပေါ့နော်အဲ့တော့ပြည်ပခရီးတို့နိုင်ငံသားခရီးတို့တိုင်းပြည်တစ်ခုကနေတစ်ခုစီးပွားရေးလူမှုရေးကျန်းမာရေးပညာရေးနဲ့ပတ်သက်ပြီးတော့တွားရောက်ဖို့အတွက်စူးစမ်းအားထုတ်နေတယ်ခရီးစဉ်တွေအားလုံးဟာအမှတ်မတင်လွယ်လွယ်ကူကူနဲ့အစဉ်ပြေသွားတာတို့လွယ်လွယ်ကူကူနဲ့အောင်မြင်သွားတာမျိုးတွေကြုံရတတ်တဲ့အချိန်ကာလမျိုးဖြစ်ပါတယ်။ဒါဒီကလာမှာလမ်းသစ်ထွင်ပြီးတော့ဖောက်တဲ့အချိန်ကာလဖြစ်တယ်။အဲနောက်နိုင်ငံသားတိုင်းပြည်တွေနဲ့ဆက်သက်ပြီးတော့လောက်ကင်နေတဲ့စီးပွားရေးတွေအလောက်ကင်နေတဲ့အကြံတီတွေမှာအခွင့်အရေးတွေခွင့်လန်းတွေရရှိပြီးတော့အောင်မြင်မှုရတတ်ပါတယ်။နောက်ကိုယ်ကိုယ်တိုင်ကလည်းပြည်ပခရီးတွေသွားဖို့အတွက်အခွင့်အရေးပေါ်လာတာမျိုးတွေကြုံရတတ်တယ်။အခွင့်အလမ်းတွေပေါ်ပေါက်လာတာမျိုးတွေကြုံရတတ်တယ်။အဖက်ဖက်ကနေပြီးတော့အကူအညီကောင်းတွေအဆောင်မကောင်းတွေနော်ကြုံပြီးတော့အစဉ်ပြေသွားတတ်ဖို့ကြုံရတတ်တယ်။နောက်ဆုံးဖြတ်ချက်ချမှတ်ဖို့အတွက်ခရင်းတဲ့ကိစ္စမျိုးလေးတွေတော့ကြုံတတ်တယ်ဒါပေမဲ့ကိုကရရရင်းရင်းသာဆုံးဖြတ်ပါလောက်ကင်ပါတေချာပေါအောင်မြင်မှုရတတ်တယ်နောက်ကုန်သယ်လုပ်ငန်းတွေအယောင်းဝယ်လုပ်ငန်းတွေအတွက်စူးစမ်းရုံးကန်လှုပ်ဆောင်နေတဲ့တနင်္လာသားသမီးတွေဆိုရင်ထူးထူးခြားခြားအောင်မြင်မှုရတတ်တယ်ရေချောင်းခရီးတို့နော်လေချောင်းခရီးတွေမှာထူးထူးခြားခြားလွယ်လွယ်ကူကူဖြစ်သွားတတ်တဲ့အချိန်ကာလမျိုးဖြစ်ပါတယ်အလုံးကိုချုံကုန်သုံးသက်ပြောရမယ်ဆိုရင်ဆွေမျိုးသားချင်းတွေနဲ့ပတ်သက်ပြီးတော့ဆွေမျိုးသားချင်းအကြီးအကဲတွေကြီးကသတင်းကောင်းကြားရတာကိုကြီးပံ့ပိုးပေးမှုတွေရတတ်တယ်နောက်လူမှုရေးနဲ့ပတ်သက်ရင်ကိုယ်ကမိတ်ဆွေတွေအပေါင်းအသင်းတွေငွေချင်းနေနဲ့အဆင်ပြေတတ်တယ်အဲ့ဒီအဆင်ပြေတဲ့မိတ်ဆွေအပေါင်းအသင်းငွေချင်းနေနဲ့ထပ်ပြီးတော့မိသားစုလိုက်ပူးပေါင်းဆောင်ရွက်ပြီးတော့အကြံစီကောင်းတွေအောင်မြင်တတ်တဲ့အချိန်ကာလမျိုးဖြစ်ပါနောက်တင်းနာသားသမီးတွေကငွေချင်းနဲ့ပတ်သက်ရင်တော့အဆင်ပြေမဲ့ကံရှိတယ်ဒါပေမဲ့ဖြလန်စီပွားရေးလိုအမျိုးလောင်းကစားနဲ့ပတ်သက်တဲ့ကံစားတာမျိုးနောက်ဇွတ်တရုတ်ဇွတ်တလို့ရှုံးမလို့နိုင်မယ်လို့တေချာပေါ့မသိတဲ့လုပ်ငန်းမျိုးတွေမှာစွန့်စားပြီးတော့ရင်းနှီးမြှုပ်နှံမှုမလုပ်တင်သေးပါဘူးကျန်းမာရေးနဲ့ပတ်သက်ရင်အလုတ်ပင်ပန်းတဲ့အတွက် threat တွေများတဲ့အတွက်ကျမကြီးနည်းနည်းချူကြတာကလွယ်ရင်တခြားကျမကြီးစိုးစိုးရွားရွားအညာအကိုက်တွေကြီးကြီးမားမားအညာအကိုက်တွေမရှိပါဘူး။နောက်ပြည်သားရေးနဲ့ပတ်သက်တဲ့ကိစ္စတွေ၊သင်တန်းနဲ့ပတ်သက်တဲ့ကိစ္စတွေ၊စာမွေးဖြည့်ဆို့ခြင်းနဲ့ပတ်သက်တဲ့ကိစ္စတွေမှာကြတော့လက်ရှိသင်တန်းတွေလည်းပဲအောင်မြင်အောင်ဖြည့်ဆို့နိုင်မယ်။လက်ရှိစာမွေးဝတ်တွေမှာလည်းပဲအောင်မြင်တဲ့သတင်းကောင်းတွေကြားရမယ်။ထို့နည်းတူနောက်လှမ်းမဲ့ခြေလှမ်းအတွက်လည်းသ
တင်ဟန်တည်တည်စတင်ရတတ်တဲ့အချိန်ကာလမျိုးဖြစ်ပါတယ်။နောက်အချိန်နောက်ရင်းနဲ့ပတ်သက်တဲ့တေရောနမိတ်မှာဆိုရင်တော့တောဆိုတာကမ္ဘာလောကဆိုတဲ့နမိတ်ကြတာပေါ့နော်။ကမ္ဘာလောကဆိုတော့ချစ်သူနဲ့အတူတူကိုယ့်ရဲ့ဇနီးမယားနဲ့အတူတူကိုယ့်ရဲ့အိမ်တော်ဘက်နဲ့အတူတူပြည်ပခီးတွေနိုင်ငံသားခီးတွေသွားရတတ်တယ်။အလုတ်ကန်ခွင့်ရေးခွင့်လမ်းတွေစတင်ရတတ်တယ်။လုံခြုံခြင်း၊တည်ထားခြင်း၊အကျိုးပေးခြင်းတွေဖြစ်တတ်တယ်။အဲ့တော့အဖက်ဘက်ကနေပြီးတော့အချိန်နောက်ရင်းနဲ့ပတ်သက်ရင်တော့စိတ်ချမ်းသာရခြင်း၊စိတ်ပျော်ရွှင်ရခြင်း၊ကြုံရုံမျှမကစေဘွားရေးတွေပါ၊လုပ်ငန်းတွေပါအသက်စတင်ပြီးတော့ချစ်သူနှုတ်ကြာအိမ်တော်တဲ့နှုတ်ကြားထဲမှာအေဂျင့်သားရပြည်လဲနိုင်တဲ့ကံကြမ္မာနမိတ်မျိုးကြောက်ဒါကြောင့်မလို့တနင်္လာသားသမီးတွေအတွက်ဒီကလာမှာသူများမလုတဲ့အလုပ်တွေကိုလုပ်ပါเนาะအလုပ်တွေစတင်ပါအကြံစီတွေစတင်ပါလမ်းတွေထွင်ပြီးတော့ရှောက်ပါအဟောင်းနဲ့အသက်နဲ့ဒွန်းတွဲနေတယ်ဆိုရင်ဘယ်နောက်ကိုလိုက်ရမလဲအသက်တွေနောက်ကိုလိုက်အလုံးအောင်တွေထွက်မဲ့အလုပ်တွေကိုပြောင်းမဲ့ရဲရဲသားပြောင်းပါလက်ရှိနေရာနေပြီးတော့နေရာအသက်ကိုပြောင်းရွှေ့ဖို့စိတ်ကူးတွေရှိနေတဲ့ရဲရဲသားလုပ်ပါဒီပါခရီးနိုင်ငံသားခရီးနဲ့ပတ်သက်တာတွေလူမျိုးသားဘာသာကြားတွေနဲ့ပတ်သက်တဲ့ကိစ္စတွေမှာထူးထူးခြားခြားအကျိုးပေးခြင်း၊ကံကောင်းခြင်းတွေ၊အောင်မြင်ခြင်းတွေရရှိတတ်ပါလေနော်။အဲ့တော့တနင်္လာသားသမီးတွေအတွက်အကျိုးပေးတဲ့၊ကံကောင်းတဲ့အရာကိုပြောပါဆိုရင်အစိမ်းရောင်လေးတွေအကျိုးပေးပါလေ။အစိမ်းရောင်ပါတဲ့ဝတ်စားတွေဝတ်ပါ၊ဆောင်းပေါင်း၊ကီလိုလာတွေ၊ကန်သမက်တူရာတွေဝါသနာပါတဲ့တနင်္လာသားသမီးတွေဆိုရင်နှစ်စာ၊၃ညစုံ၊၃ညစာနှစ်စုံစတဲ့နံပါတ်တွေရှာပြီးတော့ထိုးပါ။အဲ့တော့ပြောချင်းကိုတော်မြတ်ကြီးကိုလိန်မော်သီးကတ်လူပူတော်ပြီးတော့ဆူတောင်းပါ။အញ្ញံခိုက်တွေပြေပြောက်ပြီးတော့ကောင်းကျိုးလိုရာစံနာရရှိသွားတည်မှာဖြစ်ပါလေ။ကျောင်းရဲ့မိတ်ဆွေတနင်္လာသားသမီးတင်္ဂါသားသမီးတွေအတွက်ကြားလာတဲ့တေတော်နမိတ်ကဒုတ်ချောင်းတဲ့နမိတ်ဖြစ်ပါတယ်။ဒီတိတ်တိုက်တဲ့အထွက်လာတဲ့လက်တစ်ဖက်ကဒုတ်ချောင်းကိုကင်ထားတဲ့တင်္ဂါသားနမိတ်ဖြစ်ပါတယ်။အဲဒီဒုတ်ချောင်းမှာဆိုရင်တော့အခက်လက်ကလေးတွေစိမ့်စိမ့်ဆူဆူလေးတွေနဲ့ဝေးဝေးသာသာလေးတွေရှိနေတာပါနော်။အဲဟိုးခလန်းလန်းလေးမှာဆိုရင်ရဲရဲကြီးတစ်ခုကိုမြင်နေရတဲ့ဆိုတဲ့တင်္ဂါသားနမိတ်ဖြစ်ပါတယ်။ဒီနမိတ်ကလည်းပဲကျွန်တော်တို့ကဲတော့ကတ်တွေမှာဆိုရင်တော့ဒုတ်ချောင်းနမိတ်တွေဟာဘာကိုညွှန်ပြတာလဲဆိုတော့ကိုစိုက်ပြိုးတဲ့အပင်ကိုကိုပြန်ပြီးတော့ပေါက်မြောက်သွားတာပါနော်။ကိုစိုက်လိုက်တဲ့အပင်လေးဟာတဖြည်းဖြည်းရှင်သန်လာတယ်။ရှင်သန်ပြီးတော့ရွက်တဲ့ကလေးတွေဝေလာတယ်ညှော်လင်းချက်ရှိတယ်ဆိုတဲ့တင်ကြတာကိုညွှန်ပြတဲ့နမိတ်ဖြစ်ပါတယ်ဒါကြောင့်မလို့အင်္ဂါသားသမီးတွေဟာကိုယ့်ရဲ့ဇွဲနဲ့လုံလနဲ့ဝရိယနဲ့အဖက်ဖက်ကနေပြီးတော့ကြိုးစားထားတဲ့ကိစ္စအားထုတ်ထားတဲ့ကိစ္စကိုညှော်လင်းထားတဲ့ကိစ္စလေးတွေဟာညှော်လင်းချက်ရောင်ကြီးလေးတွေတန်းလာမယ်အချိန်ကာလမျိုးဖြစ်ပါတယ်ဆိုတော့အင်္ဂါသားသမီးတွေဟာတဲ့ဒီကလာမှာဘာတွေရည်ရွယ်နေတာလဲဘာတွေညှော်လင်းနေတာလဲဘာအတွက်ကြိုးစားနေတာလဲအဲ့ဒီကိုကြိုးစားနေတဲ့ကိစ္စတွေရဲ့ညှော်လင်းချက်ရောင်ကြီးလေးတွေတန်းလာဖို့ရှိပါတယ်အလုပ်ကံတွေဆိုရင်လည်းပဲအစ်စ်အစ်စ်တွေပေါ်ပေါက်တတ်တယ်အတွေးခေါ်တွေဆိုရင်လည်းအသည့်အသည့်တွေပေါ်ပေါက်တယ်စိတ်ကူးတယ်ဆိုရင်လည်းအသည့်အသည့်ပေါ်ပေါက်တယ်အဲ့တော့အင်္ဂါသားသမီးတွေအတွက်ဒီကာလမှာဘလို့စိတ်နေစိတ်ချမ်းမျိုးထားရမှာလဲဆိုရင်ချက်ကနေပေါ်ဆက်ကနေလို့ဒါဆရာကြီးမင်းသိင်္ဂါရဲ့စကားပါပဲနော်ချက်ကနေပေါ်ဆက်ကနေလို့ချက်ကနေပေါ်လာတဲ့အကြံစီချက်ကနေပေါ်လာတဲ့စိတ်ကူးတွေချက်ကနေပေါ်လာတဲ့အရာတွေနောက်ကိုဆက်ကနေထားပြီးတော့လှုပ်လိုက်လှုပ်လိုက်လို့ရှိရင်နဲ့ကံကြမ္မာရဒုတ်ချောင်းနမိတ်ဖြစ်တဲ့ဒီချိန်မှာကိုကတော့ဘာဝဘဲစိုက်ဆိုင်အောင်မြင်နေမှာဖြစ်တယ်ဖြစ်ထွန်းနေမှာဖြစ်တယ်ပေါက်မြောက်နေမှာဖြစ်တယ်အဲ့တော့ရုပ်တရက်ပေါ်လာတဲ့အကြံစီတွေစိတ်ကူးတွေနောက်ကိုလိုက်ချင်းအပြင်အခွင့်ရေးခွင့်လမ်းတွေရကြည့်တတ်တဲ့အချိန်ကလာဖြစ်တယ်။ကိုကကမှအစီအစဉ်မရှိဘူးအစီအစဉ်မရှိပါနဲ့ကားရောင်းညင်သိပ်ပေါ်တဲ့ရောင်းမလိုက်တာလို့နော်။ကိုကကားအစီအစဉ်မရှိပါနဲ့ရွှေရောင်းညင်သိပ်ပေါ်လို့ရောင်းမလိုက်တာလို့ဒါမျိုးတွေပေါ့။ကိုရုပ်တရက်ပေါ်လာတဲ့အကြံစီလေးတွေအကြံဉာဏ်လေးတွေရေချိုးရင်းနဲ့ပေါ်တယ်အိတ်နေနဲ့ပေါ်တယ်လမ်းကြောင်းနေနဲ့ဟာဒါလေးလောက်လိုက်ရင်ကောင်းမယ်ထင်တယ်ဒါစသည်ဖြင့်ပေါ့နော်။အဲ့လိုမျိုးပေါ်လာတဲ့အကြံစီတွေကိုဖြတ်ခနဲ့ပေါ်ရင်ဆက်ခနဲ့ထလုပ်ချင်းအပြင်အလုပ်အကိုင်းတွေအခွင့်ရေးတွေအခွင့်လမ်းတွေအောင်မြင်ခြင်းတွေဖြစ်တတ်တဲ့အချိန်ကလာမျိုးဖြစ်ပါဟုတ်ဒီကလာမှာကျွန်တော်တို့အဲဘဝမှာကိုယ့်ဘဝမှာအများအားပေါ့နော်မိတ်ဆွေအပေါင်းအသင်းအသစ်တွေစုံစည်းရတဲ့အဲ့ဒီမိတ်ဆွေအပေါင်းအသင်းတကယ်ချင်းတွေစုံစည်းပြီးတဲ့အခါကျတော့ကိုယ်တစ်ခါမှမစင်သာဘူးတဲ့အလုံးမျိုးကိုယ်တစ်ခါမှမကြံစီဘူးတဲ့အကြံစီမျိုးကိုယ့်ဘဝမှာဘယ်တော့မှမရည်ရွယ်ဘူးတဲ့မျောလင်းချက်မျိုးတွေဟာဖြတ်ခနဲ့ပေါ်လာတတ်တယ်ပေါ့နော်ပေါ်လာလို့ရှိရင်လည်းကောင်းကျိုးပြုတဲ့အကြံဉာဏ်ဖြစ်တယ်ဖြစ်ထွန်းအောင်မြင်မဲ့အကြံဉာဏ်ဖြစ်တဲ့အတွက်သေးတာပေါင်းစူးစမ်းပြီးတော့အောင်မြင်အောင်လှုပ်ဆောင်တဲ့အချိန်ကာလမျိုးဖြစ်တတ်ပါဟုတ်တယ်တဲရောနမိတ်ထဲမှာဒုတ်ချောင်းနမိတ်ကဘာကိုညွှန်ပြလဲဆိုရင်ဒီကလာမှာကို့မှာပဲဖြစ်ဖြစ်ကို့မိသားစုထဲမှာပဲဖြစ်ဖြစ်ကို့ရဲ့ဆွေမျိုးသားချင်းတွေထဲမှာပဲဖြစ်ဖြစ်သာသမီရင်သွေးရတနာထွန်းငားတဲ့သတင်းကိုကြားရတတ်တယ်ပေါ့နော်။အာဘသူတော့ဖြစ်သာသမီရတယ်ကို့ညီမလေးကသာသမီရတယ်ကို့အကိုကြီးကတော့သာသမီမွေးဖို့နောက်ကိုဝင်ရတယ်စတဲ့သတင်းတွေကြားရလို့ရှိရင်သင်ဟာဘာလုပ်ရမလဲ။နေသားရထိတိုင်းတစ်ခုခုကန်းစမ်းမဲ့ထိုးတာလို့နော်နိုင်ငံသားတီထိုးတာလို့အဲ့လိုမျိုးတွေပြုလုပ်တဲ့အချိန်ကလာဖြစ်တယ်သာသမီရင်သွေးရတနာရတဲ့တရင်ကောင်းကြာရရင်ထီတွေပါလေပေါက်တတ်တယ်ထီပေါက်တကယ်သူငွေတွေဝင်တတ်တဲ့အချိန်ကာလမျိုးဖြစ်ပါနောက်တနည်းနောက်အင်္ဂါသားသမီးတွေတွေဒီကလာမှာစိတ်တွေလူတင်တဲ့ဘဝတွေကိုတီဆောက်တင်တဲ့အချိန်ကာလမျိုးဖြစ်ပါအဲ့တော့အင်္ဂါသားသမီးတွေရဲ့ဘဝမှာအစင်မပြေတဲ့အတိတ်တွေနော်နာကြီးတရားအတိတ်တွေရုံးငံရတဲ့အတိတ်ကာလတွေကိုထားခဲ့လိုက်ထားခဲ့ပြီးတော့ကျင်စိတ်အစ်စ်နော်စိတ်တွေတော့အကြံစီတွေပါတယ်နော်နောက်လူတစ်လူကလည်းပဲတက်တက်ကြွကြွနဲ့နော်ချမယ်ကွာလုံမယ်ကွာအောင်မြင်အောင်ဖြစ်တော့အောင်လုပ်မယ်ကွာသာမန်စိတ်တည်လူတင်တဲ့လုပ်ငန်းတည်တဲ့နယ်ပယ်တည်မှာကြိုးစားမယ်ရှာဖွေမယ်ဆိုရင်အခွင့်အရေးခွင့်လမ်းတွေပို့ရပြီးတော့အောင်မြင်မှုရတတ်တဲ့သင်္ကလာဖြစ်ပါတယ်။သင်္ကလာသားသမီးတွေအတွက်ဒီကလာရဲ့စောင်းပုတ်ဒီခက်ခါတက်ကပြောပါတယ်။ဖြတ်ခနဲ့ပေါ်ဆက်ခနဲ့လုတ်ဖြတ်ခနဲ့ပေါ်ဆက်ခနဲ့လုတ်ကြာတိမင်းနေကြီးစောင်းပုတ်ဖြစ်ပါ
တော့ကိုယ်မှာပေါ်ပေါက်လာတဲ့အလုပ်ကိုင်းတွေကြံတဲ့စိတ်ကူးတွေရည်ရွယ်ချက်တွေအတိုင်းအကောင့်ထဲမှာမဲ့ဆိုရင်အေကံမှုကြောင့်အောင်မြင်မှုရတတ်တဲ့အချိန်ကာလမျိုးဖြစ်တတ်ပါတယ်။ဟောဆွေမျိုးသားချင်းအကြီးအကဲတွေနဲ့တော့မမျှော်လင့်မဲ့နဲ့နည်းနည်းလေးအဆင်မပြေဖြစ်တာတယ်ပေါ့နော်။ဆွေမျိုးသားချင်းအကြီးအကဲတွေကကိုယ်လွှမ်းမိုးခံရတာလို့အဲအဲ့လိုမျိုးအကြောင်းတွေကြောင့်ကိုယ်မှာကြောင်းတဲ့တဲ့အဆင်မပြေမှုတွေကြုံရတတ်တယ်၊စိတ်ညစ်စရာလေးတွေကြုံရတတ်တယ်။နောက်လူမှုရေးနဲ့ပတ်သက်တဲ့ကံတာမှာကြတော့မယ်တော်ကြီးဆိုတဲ့နမိတ်ကြတော့နော်။မယ်တော်ကြီးဆိုတာအမျိုးသမီးအကြီးအကဲတွေနဲ့ဆက်တွေ့ရတတ်တယ်၊ခင်မင်ရတတ်တယ်၊အကူအညီတွေရတတ်တယ်သူတို့စီကကိုယ်ကြီးပံပိုးပေးမှုကြောင့်ကိုယ့်ရဲ့စီးပွားရေးလုပ်ငန်းကောင်တာတွေအဖွဲ့ဘက်ကနေအစဉ်ပြေခြင်း၊ကံကောင်းခြင်း၊အောင်မြင်ခြင်းတွေရတတ်တယ်။အဲကြောင့်မလို့ကိုယ့်ရဲ့မိတ်ဆွေတွေကိုယ့်ရဲ့အပေါင်းအသင်းတွေကိုယ့်ရဲ့တငယ်ချင်းတွေထဲမှာကြည့်လိုက်။နော်ကိုယ့်ရဲ့အမလို့ကိုယ့်ရဲ့အတော်လို့ကိုယ့်ရဲ့မိခင်လို့မေတ္တာတရားကြီးမားတဲ့မိတ်ဆွေအပေါင်းအသင်းတွေတွေ့မယ်ဆိုရင်တစ်ခါတည်းသာနော်အစဉ်ပြေအောင်ပေါင်းခြင်းဆက်ဆံသင့်ပါ။နောက်တစ်ခုကငွေချင်းနဲ့ပတ်သက်တဲ့ကံတာမှာဆိုရင်တော့ကျဲပွင့်၊ဆဲပွင့်တဲ့နမိတ်ကြတာပါနော်။ကျဲပွင့်လေးတွေကမော်ပေါက်တယ်လို့ပေါင်းနေတယ်။အဲတော့အဖွဲ့ဘက်ကနေငွေတွေဝင်လာတတ်တဲ့အချိန်ကာလဖြစ်တဲ့ငွေချင်းနဲ့ပတ်သက်ရင်ကံအကောင်းဆုံးတဲ့အချိန်ကာလဖြစ်တယ်။နောက်လက်ရှိကိုယ့်ရဲ့လောဘကငွေကြေးတွေမကအဖက်ဖက်ကနေပြီးတော့เนาะတခြားတခြားသောနီလန်းမောင်းစုံနဲ့ကိုယ့်ထံကိုငွေတွေဝင်လာတတ်တဲ့အချိန်ကလာဖြစ်တယ်ငွေကြေးနဲ့ပတ်သက်ပြီးတော့စိတ်ချမ်းသာရခြင်းတွေစိတ်ပျော်ရွှင်ရခြင်းတွေရတတ်တဲ့အချိန်ကလာဖြစ်တယ်နောက်ကျမ်းမာရေးကျမ်းမာရေးနဲ့ပတ်သက်ရင်တော့မျက်လုံးမှာပေါ်ဝါးစိတာတဲ့နမိတ်ဖြစ်တယ်နောက်လို့မျက်စိနဲ့ပတ်သက်ပြီးတော့ကျမ်းမာရေးခြူချတတ်တယ်မျက်မှန်တွေပါလေအစ်စ်ပြန်လောရတာမျိုးတွေကြုံရတတ်တယ်မျက်စိမျက်မှန်ဆေးရုံစည်းကမ်းတွေရောက်တတ်နောက်ပညာရေးနဲ့ပတ်သက်တဲ့ကိစ္စသင်တန်းနဲ့ပတ်သက်တဲ့ကိစ္စတွေမှာဆိုရင်တော့ကိုယ်ကအပတ်တကုတ်စူးစမ်းနေပေမဲ့ကိုယ့်ရဲ့တကယ်ချင်းကြောင့်တင်ကြရင်းနဲ့ပတ်သက်တဲ့ကိစ္စတွေမှာနှောင့်နှေးမှုတွေကြံ့ကြာမှုတွေကြုံရတတ်။အဆောင်နေတဲ့လူတွေဆိုရင်ကိုယ့်ရဲ့အတူနေအဆောင်နေတငယ်ချင်းကြောင့်ကိုယ့်နဲ့တင်းတန်းတက်နေတဲ့တွဲဖက်တငယ်ချင်းကြောင့်အဖက်ဖက်ကနေပြီးတော့တယောက်နဲ့တယောက်ပေါ့နော်။အစင်မပြေမှုတွေဖြစ်တယ်၊စိတ်ညစ်တယ်၊စိတ်ညစ်တဲ့အတွက်ကိုယ်ကြိုးစားအားထုတ်နေတဲ့ပညာရေးကိစ္စနှောင့်နှေးကိစ္စတွေနှောင့်နှေးတတ်တယ်ပေါ့နော်။အဲ့ဒါလေးတွေတော့နည်းနည်းသတိထားပါ။နောက်အင်္ဂါသားသမီးတွေရဲ့အခြေရေးအင်္ဂါရေးနဲ့ပတ်သက်တဲ့နိမိတ်မှာဆိုရင်တော့ကျဲပွင့်9ပွင့်ဆိုတဲ့နိမိတ်ကြတာပေါ့။ကျဲပွင့်9ပွင့်နိမိတ်ကဘာကိုညွှန်ပြတာလဲဆိုတော့စီးပွားရေးနဲ့နှလုံးသားရေးရာကိစ္စလွန်ဆွဲနေတာပေါ့နော်။အလွန်ဆက်နေတဲ့အတွက်ကိုယ့်ရဲ့အခြေအနေနဲ့ပတ်သက်တဲ့ကိစ္စတွေကိုယ့်ရဲ့အိမ်တော်ရေးနဲ့ပတ်သက်တဲ့ကိစ္စတွေမှာထင်ကုန်နေတယ်။အဲ့တော့ကိုယ်ကစဉ်းစားကြည့်ပေါ့။ငါကတော့ဘာအိမ်လေးဝယ်ပြီးမှလက်ထပ်မယ်လို့။နော်ဒီသားမွေးလေးအောင်ပြေလာရုံပဲ။တောင်းမွေးလေးအောင်ရင်တော့ငါတို့လက်ထပ်ကြမယ်။ငါတို့လုပ်ငန်းတစ်ခုလုပ်နေကြတယ်။အဲ့ဒီလုပ်ငန်းလေးအောင်မြင်လာရင်တော့လက်ထပ်ကြမယ်။အဲ့ဒီလိုမျိုးအခြေအနေနဲ့စီးပွားရေးနဲ့လွန်ဆွဲနေတဲ့အတွက်အခြေအနေအိမ်တော်ရေးနဲ့ပတ်သက်တဲ့ကိစ္စတွေမှာနှောင့်နှေးကြံ့ကြာမှုလေးတွေဖြစ်တတ်တယ်ပေါ့နော်။အဲ့ဒါလေးတွေတော့အထူးသတိထားပါ။အဲ့တော့အင်္ဂါသားသမီးတွေအတွက်အကျိုးပေးတဲ့ကံကောင်းတဲ့အကြောင်းဆိုရင်အဝါရောင်ကောင်းပါလေ။အဝါရောင်လေးတွေဝတ်ပါဆောင်းပါခီတော်လာတွေကန္တမဲတို့တွေဝန္ဒနာပါတဲ့ကျွန်တော်ရဲ့မိတ်ဆွေအင်္ဂါသားသမီးတွေတက်အစားတက်ဆုံးစားတဲ့နံပါတ်တွေရှားပြီးတော့ထိုးပါနော်တက်နိုင်တော့ခိုးစာလေးတွေကျွေးပြပါဦးနော်ခိုးစာကျွေးလို့လည်းရတဲ့နေရာလေးတွေမှာသွားပါခိုးစာကျွေးပြီးတော့စုတောင်းလိုက်မယ်ဆိုရင်တော့မကောင်းတဲ့ကန္တရာအញ្ញံခိုက်တွေပြေပြောက်ပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိနေမှာဖြစ်ပါတယ်ပြည်ပနိုင်ငံသားခရီးတွေခရီးဝေးတွေရောက်နေတဲ့ဘုရုံသားသမီးတွေအတွက်ပထမဆုံးကြားလာတဲ့တေရောနမိတ်ကဆေသူကြီးဆိုတဲ့နမိတ်ဖြစ်ပါတယ်ပေါင်နိုင်ကောင်းဆေသူကြီးပါနော်ဆေသူကြီးတယောက်ကရှေတန်းစစ်မျက်နှာပြင်ကိုစစ်တိုက်တွေ့ရတယ်ဆိုတဲ့တိကျတဲ့နမိတ်ဖြစ်ပါတယ်။ဒါကြောင့်မလို့ဒီကလာမှာဗုဒ္ဓဟူသားသမီးတွေအတွက်အလုတ်ကိုင်းအခွင့်အရေးအခွင့်အလမ်းတွေနဲ့ပတ်သက်ရင်နှစ်မျိုးနှစ်စားပေါ်ပေါက်တတ်တယ်။နှစ်ခုပေါ်ပေါက်တတ်တယ်။နှစ်ကြိမ်တကာပေါ်ပေါက်တတ်တယ်။ကျွန်တော်တို့မြန်မာပြည်ကဗေဒမြန်မာနဲ့တွေ့ကြည့်တဲ့အခါအမေရိကန်ဖြစ်ပါတယ်။အမေရိကန်တဘောကဘာပဲဖြစ်ဖြစ်နှစ်ကြိမ်တကာဖြစ်တတ်တယ်။ခက်ခါတက်ကဖြစ်တတ်တယ်တိကျတဲ့နမိတ်ဖြစ်ပါတယ်။ဒါကြောင့်အလုတ်ပေါ်ရင်လည်းအလုတ်တွေရမယ်ဆိုရင်လည်းနှစ်ခါရတတ်တာပေါ့နော်။အလုတ်နှစ်ခုတစ်ပြိုင်တည်းကိုရှိဝင်ရောက်လာတတ်တယ်။အခွင့်အရေးတွေပေါ်ပေါက်လာရင်လည်းနှစ်ခုအကြံတည်ဆိုရင်လည်းနှစ်ခုဘာလဲဖြစ်ဖြစ်နှစ်ခုအဲ့လိုမျိုးပေါပေါက်တတ်တဲ့အချိန်ကလာမျိုးဖြစ်ပါတယ်။နောက်စစ်သူကြီးနမိတ်ဖြစ်တဲ့အတွက်အတိုက်ခံကြားတွေကအောင်မြင်တတ်တယ်။အတိုက်ခိုက်ကြားတွေကဖြစ်ထွန်းတတ်တယ်၊ဖြစ်မြောက်တတ်တယ်၊ရန်နေကြားတွေကပဲဖြစ်မြောက်အောင်မြင်မှုရတတ်တဲ့အချိန်ကလာဖြစ်ပါတယ်။နောက်ဘုရုသားသမီးတွေကဒီကလာမှာစိတ်နဲ့စိတ်ထားကိုဘယ်လိုသဘောထားအောင်လဲဆိုရင်စစ်တိုက်တယ်လို့သဘောထားပြီးလုပ်လို့ပါနော်။စစ်တိုက်တယ်လို့သဘောထားပြီးလုပ်လို့ပါ။နောက်အခက်အခဲတွေပေါ်လာပြင်မဲ့ဖြစ်ဖြစ်အတိုက်ခံတွေပေါ်ရင်မဲ့ဖြစ်ဖြစ်ရန်နေများနေတဲ့ဘုရုသားသမီးတွေရှင်ကိုယ့်ရဲ့စီးပွားရေးတွေကိုယ့်ရဲ့အလုပ်ကိုင်းတဲ့အကြံပေးတွေကအောင်မြင်တော့မယ်လို့နှလုံးသွင်းဖို့လိုအပ်ပါတယ်။ဘာကြောင့်လဲဆိုတော့စစ်သူကြီးနမိတ်ဖြစ်တယ်။စစ်သူကြီးနမိတ်ကအတိုက်ခံကြတာအောင်မြင်ခြင်းကိုညွှန်ပြတယ်။ရန်နေကြတဲ့ဟာပြဿနာတွေကြတဲ့ဟာဘလောက်ပဲအခက်အခဲတွေပဲရှိနေခြင်းတွေအဲ့ဒီအခက်အခဲတွေကိုကိုယ့်ရဲ့ဇွဲလုံးလာဝိရိယနဲ့ကြော်လွှားပြီးတော့အောင်မြင်သွားနိုင်တဲ့အချိန်ကလာမျိုးဖြစ်ပါတယ်။ဟောရက်ဝင်းနဲ့ပတ်သက်ပြီးတော့သူကမြင်းစီပြီးတော့ထွက်လာတဲ့စစ်သူကြီးနမိတ်ပေါ့နော်။မြင်းဆွဲမြင်းနှာခေါင်ကဆွဲထားတဲ့စစ်သူကြီးတခုရဲ့တင်ကြားနမိတ်ဖြစ်တဲ့အတွက်ခကြီးနဲ့ပတ်သက်တဲ့ကိစ္စတွေလည်းကောင်းပါအဲ့တော့ရုပ်တရက်မမျှော်လင့်မဲနဲ့အစီအစဉ်မရှိဘဲနဲ့ခရီးပါတွေထသွားတာခရီးကိစ္စစီစဉ်ရတာမျိုးတွေကြုံရတယ်ကြုံတိုင်းကြုံတိုင်းလည်းပဲအခက်အခဲလေးတွေနည်းနည်းပါးပါကြုံတတ်တယ်ကြုံပြီးသွားရင်လည်းအောင်မြင်မှုရသွားတတ်တဲ့အချိန်ကလာဖြစ်တယ်ဒါမှမဟုတ်အခက်အခဲကြုံရင်မမေ့ပါနဲ့အောင်မြင်တော့မယ်ဆိုတာကိုမမေ့ပါနဲ့နော်အတိုက်ခံလေးတွေကြုံရင်လည်းအောင်မြင်တော့မယ်ဆိုပြီးတော့ကြိုဆက်ပြီးတော့ရုံးကန်မှာဆက်ပြီးတော့ကြိုးစားပါနောက်မမျှော်လင့်မဲနဲ့အစီအစဉ်မရှိအလုံနေရာအပြောင်းလဲလေးတွေဖြစ်တတ်တယ်လက်ရှိအလုပ်ကနေတခြားအလုပ်ကိုလက်ရှိနေရာကနေတခြားနေရာကိုလက်ရှိဌာနကနေတခြားဌာနကိုမမျှော်လင့်မဲနဲ့ပြောင်းရွှေ့ပြီးတော့တာဝန်ထမ်းဆောင်ရတာမျိုးတွေလည်းကြုံရတယ်။အစားပိုင်းမှာနည်းနည်းပါးပါအနေရာတက်မှာအခက်အခဲလေးတွေကြုံသေးတိုင်အောင်နောက်ပိုင်းမှာတဖြည်းဖြည်းကိုမမျှော်လင့်တဲ့အောင်မြင်မှုမျိုးတွေရယူနိုင်တဲ့အချိန်ကာလမျိုးဖြစ်ပါ။ဒါကြောင့်ဒီကာလမှာဘောရဦးသားသမီးတွေအတွက်စစ်တိုက်တယ်လို့လုပ်ပါစစ်ချစ်တယ်လို့ကြိုးစားအားထုတ်တဲ့အချိန်ကာလဖြစ်ပါ။နောက်ဒီကာလမှာကိုက
အတိုက်ခံလေးတွေမနာလိုမှုလေးတွေအနှဲချင်းကြုံရတော့အဲ့ဒီအတိုက်ခံအနှောက်အယှက်လေးတွေမနာလိုမှုလေးတွေဟာဘယ်ရလာနိုင်လဲဆိုရင်ကိုယ့်ရဲ့လုံပေါကန်ပတ်တွေထဲမှာကြည့်လိုက်အဲ့ဒီမှာလူမျိုးသားဘာသာကြားတွေနဲ့တွဲဖက်ပြီးတော့လုံကန်နေရတယ်ဆိုရင်လူမျိုးသားဘာသာကြားတွေဟာကိုယ့်ကိုမနာလိုမှုလေးတွေကြုံရတတ်တယ်အတိုက်ခံလောက်တာလေးတွေကြုံရတတ်တယ်နောက်ကိုယ့်ကိုကိုယ့်သွားမဲ့လမ်းကိုပေါ့နော်ခြေတော်ကန့်လန့်ခံတာမျိုးတွေကြုံရတတ်တယ်အဲ့ဒါလေးတွေတော့သတိဝရိယလေးတွေနဲ့ကြော်လွားပြီးတော့ကြိုးစားအထုတ်တဲ့အချိန်ကာလမျိုးဖြစ်ပါတယ်။နောက်ဗောဓုသသမိမိတ်ဆွေတွေကမှပွဲသားအလုပ်လုပ်နေတဲ့မိတ်ဆွေတွေရှိမယ်။နော်အိမ်ခြံမြေကြိုးစားလုပ်နေတဲ့လူတွေမိတ်ဆွေတွေရှိတယ်။အဲသူတို့ကဘယ်လိုလုပ်ရမလဲဆိုတော့နှိုးဝက်စွာလုပ်ရအောင်။နှိုးဝက်ချက်ကိုလက်ကင်ထားပြီးတော့ကြိုးစားအထုတ်တယ်။ဘာကြောင့်လဲဆိုတော့ကိုငွေရပေါက်ကသူများလက်ထဲကိုရပြီးတော့ရောက်သွားတယ်။အဲတော့ဟောင်းပွားဘွားမလုပ်နဲ့။ဟာဒီအရောငါတော့3,500နဲ့လက်ခံထားတာ3,600နဲ့အခုအယောင်တဲ့တယ်ဒီပါလေ။ကြောင်းဖို့ဆိုင်တာတွေရှောက်မပြောနဲ့တိုးတိုးတိတ်တိတ်လုပ်လုံးဝလုံးနဲ့မှာကိုယ့်ရဲ့ရရကြည့်တဲ့ငွေကိုရပေါက်ရလန်းကြည့်တဲ့ငွေကကိုကိုတိုင်းကိုယ့်လက်ထဲကိုရလာမှာဖြစ်တယ်။မဟုတ်ဘူးဆိုရင်ကိုယ့်ရဲ့အကြံစီကိုသူများအုံနောက်ကြီးကိုဖောက်ပြီးတော့ကိုယ့်အုံနောက်ကိုသူများဖောက်စားသွားတဲ့အဖြစ်အပျက်မျိုးတွေဖြစ်တတ်တဲ့ချိန်ကာလမျိုးဖြစ်ပါတယ်နော်။အဲ့တော့ကိုယ့်ရဲ့ငွေရပေါက်ရလန်းကြည့်တဲ့ဥစ္စာကိုသူများကအတင်းအဓမ္မဖောက်စားသွားတာမျိုးတွေကြုံရတတ်တဲ့ချိန်ကာလမျိုးဖြစ်ပါတယ်။အဲ့တော့ဒီကာလမှာကျွန်တော်တို့အခွင့်ရတဲ့အခွင့်လန်းတွေနှမျိုးနှစားပေါ်မယ်နှစ်ချိန်နှစ်ခါပေါ်မယ်အနောက်ချက်လေးတွေအတိုက်ခံလေးတွေဓာတ်တွေအောင်မြင်ဖို့ရှိတယ်။နောက်ရွေးလျားစီးပွားရေးဆိုတော့ကုန်စည်လုပ်ငန်းပေါ့ကုန်ပစ္စည်းတွေကိုတနေရာနဲ့တနေရာပို့တာတွေယူတာတွေအဲ့ဒီလုပ်ငန်းတွေ export import လုပ်ငန်းတွေနောက်ခရီးသွားလုပ်ငန်းတွေနဲ့ပတ်သက်ရင်ထူးထူးခြားခြားအကျိုးပေးပြီးတော့ကံကောင်းတဲ့အောင်မြင်ခြင်းတွေရတတ်တဲ့အချိန်ကာလဖြစ်တယ်။အဲ့တော့ဗုဒ္ဓဟူးသားသမီးတွေထဲမှာဘာလို့လုပ်လို့မသိဘဲနဲ့လမ်းပြောင်းနေတဲ့ဗုဒ္ဓဟူးသားသမီးတွေရှိလို့ရှိရင်ဘာလုပ်ရမလဲခရီးသွားလုပ်ငန်းလိုဟာမျိုးတွေကုန်ပို့ကုန်ယူလုပ်ငန်းတွေအဲ့လိုလုပ်ငန်းတွေနောက်နိုင်ငံခြားလူမျိုးခြားဘာသာခြားနဲ့ပတ်သက်တဲ့လုပ်ငန်းတွေမှာဝင်ရောက်ပြီးတော့နောက်စုံစမ်းပြီးတော့အခွင့်အရေးခွင့်လန်းတွေရှာဖွေတဲ့အချိန်ကာလမျိုးဖြစ်တတ်ပါတယ်။အော်ဆွေမျိုးသားချင်းတွေနဲ့ပတ်သက်ရင်တော့ကိုကဆွေမျိုးသားချင်းတွေကကိုယ့်ဘောကောင်းပါလေတော်တော်လေးကောင်းပါလေဒါပေမဲ့ကိုယ့်စိတ်ထဲမှာဆွေမျိုးသားချင်းတွေကိုမယုံကြည်တဲ့စိတ်တွေဝင်နေတတ်တယ်မတင်ငားတဲ့စိတ်တွေဝင်နေတတ်တယ်အဲ့ဒါလေးတို့ကနည်းနည်းသတိထားဖို့လိုအပ်ပါနောက်လူမျိုးရဲ့နဲ့ပတ်သက်ရင်တော့မိတ်ဆွေအစ်တွေအပေါင်းအသင်းတွေတငယ်ချင်းတွေကောင်းကျိုးပေးပြီးတော့ပေါ်ပေါက်လာဖို့ရှိတယ်နောက်ငွေချင်းနဲ့ပတ်သက်တဲ့ကံတရာမှာဆိုရင်လည်းပဲဗုဒ္ဓဟူးသားသမီးတွေကတိုက်ပွဲဝင်ရမယ်နမိတ်ဆိုတော့ရရကြည့်တဲ့ငွေဆိုရင်လည်းပဲအတင်းကိုစစ်တိုက်တယ်လို့ပဲပြောဆိုပြီးတော့တိုက်ခိုက်ပြီးတော့ဖြစ်ညက်ပြီးတော့မရရအောင်လိုအပ်တတ်တယ်အချိန်ကာလဖြစ်တယ်။အဲကိုကပေးစရာရှိနေတဲ့ဗုဒ္ဓဟူးသားသမီးတွေဆိုရင်လည်းပဲအတင်းလာတောင်းတာပေါ့။လက်ဘေးကိုအတင်းလာညက်ပြီးတော့အတင်းသူရကြကြည့်တဲ့ငွေတွေကိုအတောင်းခံရတာမျိုးဖြစ်တတ်တယ်။ပထမတော့ကတော့အေးသေးသေးပဲပေးခြင်းတဲ့နေရာပေးခြင်းတဲ့အချိန်ပေးပါလို့သူကကိုယ်ကိုသဘောတူထားပြီးတော့အခုရပိုင်ကြမှာအခုတလောကြမှာဘလို့ဖြစ်တယ်မှမသိပါဘူး။အတင်းကိုလာတောင်းတာမျိုးတွေကြုံရတတ်တယ်။ဈာမရင်းနဲ့ပတ်သက်ရင်ခါနာတာလေးတွေဖြစ်တတ်တယ်။တင်နာရင်းနဲ့ပတ်သက်ပြီးတော့တင်နာနဲ့ပတ်သက်တဲ့ကိစ္စတွေမှာကြတော့သူတို့ကအကျိုးပေးခြင်း၊ကံကောင်းခြင်း၊အောင်မြင်ခြင်းတွေရတတ်တဲ့အချိန်ကာလဖြစ်ပါတယ်။အခြေအနေနဲ့အိမ်တော်ရင်းနဲ့ပတ်သက်ရင်တော့ရုပ်တရက်မပြောလင်းမဲ့နဲ့ချစ်သူနှစ်ယောက်ကြားထဲမှာစကားအတိုက်ခံပြောစရာတွေကြုံရတတ်တယ်။အိမ်တော်တဲ့နှစ်ယောက်ကြားထဲမှာအတိုက်ခံပြောပြီးတော့တယောက်ယောက်ကနေပြီးတော့အဆက်အသွယ်ဖြတ်သွားတာမျိုးတွေဖြစ်တတ်တယ်ပေါ့နော်။အဲ့တော့ပြောချင်တာကတော့အလုံးခြုံငုံပြီးတော့တုံးတက်ပြီးတော့ဗုဒ္ဓဘာသာတွေကိုအကြံပေးချင်တာကတော့စစ်တိုက်တယ်လို့လုပ်ပါ၊စစ်ချီတယ်လို့လုပ်ပါ၊ရရရင်းရင်လုပ်ပါ၊တွတ်တွတ်လဲ့အကောင့်တွေပေါ့ပါ။အောင်မြင်မှုတွေဟာအတိုက်ခံကြားတွေဟာရှုံညုံတွေကထွက်လာတဲ့ကြာပွင့်လေးလို့ဖြစ်ပေါ်လာပါလိမ့်မယ်နော်။အဲ့တော့ဗုဒ္ဓဟူးသားသမီးတွေအတွက်အကျိုးပေးတဲ့ကံကောင်းတဲ့အကြောင်းကိုပြောပါဆိုရင်အပြာရောင်ဖြစ်ပါတယ်။အဲ့တော့အပြာရောင်လေးတွေဝတ်ပါ။ဆောင်းပါ။တီတို့တာတွေကံသမဲတို့တာတွေဝါသနာပါတဲ့ကျွန်တော်တို့ဗုဒ္ဓဟူးသားသမီးတွေနေနဲ့ခုနှစ်အစ300၊300အစ900စတဲ့နံပါတ်တွေချပြီးတော့ထိုးပါ။အဲ့ဒီတကိုးကြီးဖရားတဆူဆူရဲ့စနေတော့မှခီးနီဆယ်လက်ကတ်လူပူတော်ပြီးတော့ဆူတော့မှအညာခိုက်တွေပြပြပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားစီမှာဖြစ်ပါတယ်။ကိုသားရတရားပြုလုပ်ပေးလို့လည်းရပါတယ်နော်။အဲနိုင်ငံသားပြည်တဲ့ရဝေးမှာရောက်နေတဲ့လူတွေကိုမြန်မာပြည်ရပဲဖြစ်ဖြစ်အဲမိသားစုဝင်တွေကကိုသားရတရားပြုလုပ်ပေးလို့ရပါတယ်။အဲ့တော့ကျွန်တော်ရဲ့ကြာတော့ဒေသသမီးတွေအတွက်ပထမဆုံးကြာလာတဲ့ဒေတော်နမိတ်ကဒုတ်ကိုချောင်းဆိုတဲ့နမိတ်ဖြစ်ပါတယ်ဒီနမိတ်ထဲမှာဆိုရင်တော့လူတယောက်ကဒုတ်တစ်ချောင်းကိုကင်တာပါဘောနော်အဲနောက်မှသူ့ရဲ့ဒုတ်ရှစ်ချောင်းကနောက်မှရန်တာတယ်ဆိုတဲ့သင်္ကေတနမိတ်ဖြစ်ပါအဲတော့လူတယောက်ကဒုတ်တစ်ချောင်းကိုကင်ပြီးတော့အဲ့လိုမျိုးပေါ့နော်အဲလိုကြားကန်နေတဲ့ဆိုတဲ့နမိတ်ဖြစ်ပါအဲတော့ဒီနမိတ်ကဘာကိုညွှန်ပြတာလဲဆိုတော့ကြာတော့ဒေသသမီးတွေကအခက်အခဲတွေရင်ဆိုင်ရတဲ့အခါအတိုက်အခံတွေကြုံရတဲ့အခါစေဝါရဲ့နှိမ့်ချမှုတွေကြုံရတဲ့အခါမှာဒီကာလာလေးကကိုယ့်ရဲ့ဇွဲလုံးလောက်ဝရိယတတ္တိခွန်အားတွေနဲ့ပေါ့နော်ကြားကန်ထားရမယ်တောင်းကန်ထားရမယ်လို့ညွှန်ပြတဲ့နမိတ်ဖြစ်တယ်လွယ်လွယ်ကူကူနဲ့အရှုံးမပေးအောင်ဆိုတာကိုညွှန်ပြတဲ့နမိတ်ဖြစ်ပါဘတ်ဒုတ်ချောင်းနမိတ်ရှိတယ်နောက်မှာဒုတ်ရှစ်ချောင်းကရန်ထားတဲ့နမိတ်ဒုတ်ချောင်းတွေကကြတော့ဘာကိုညွှန်ပြတာလဲဆိုတော့စီးပွားဖြစ်သွင်းခြင်းတွေအောင်မြင်ခြင်းတွေကိုညွှန်ပြတယ်အဲ့တော့ယာယီကိုထာဝရမထင်ပါနဲ့လက်တလောကြုံတွေ့ရတဲ့အခက်အခဲလေးတွေကိုပေါ့နော်အရန်ကြီးမားတဲ့အခက်အခဲတွေလို့မယူဆပါနဲ့ဒါရေစီတိုက်ပွဲဝင်ရမယ်အခက်အခဲတွေလို့မထင်မြင်ပါနဲ့ဒါတွေကခဏခဏကြုံရတဲ့အခက်အခဲပဲဖြစ်တယ်ဒီအခက်အခဲပြီးသွားပြီဆိုရင်ငါတို့ကသေချာပေါက်ချစ်ထွန်းလာမယ်တေးကြပေါက်အောင်မြင်လာမယ်တေးကြပေါက်ထွန်းတောက်လာမယ်ဆိုတဲ့စိတ်နဲ့ဒါတလုံးကြုံတွေ့နေရတဲ့အခက်အခဲလေးတွေကိုကြားကန်တယ်လို့ကန်ထားရမယ်တောင့်ခံထားရမယ်ဆိုတာကိုညွှန်ပြတဲ့တေးကြတာနမိတ်ဖြစ်ပါတယ်။ဒါကြောင့်ဒီကလာမှာကြာလောက်တဲ့သားသမီးတွေဟာစီးပွားရေးနဲ့ပတ်သက်တဲ့ကိစ္စတွေကိုယ်ပိုင်စီးပွားရေးလုပ်ငန်းနဲ့ပတ်သက်တဲ့ကိစ္စတွေအလုပ်ကင်ကြံတည်နေတဲ့ပတ်သက်တဲ့ကိစ္စတွေပဲဖြစ်ဖြစ်နော်ရုံးလုပ်ငန်းတွေကုမ္ပဏီဝန်ထမ်းတွေဘယ်ဝန်ထမ်းပဲဖြစ်ဖြစ်ပါနော်ဒီကလာမှာအခက်အခဲလေးတွေနည်းနည်းပါးပါးကြုံတတ်တယ်ယာယီပဲကြုံတာပါအသေးအဖွဲလေးတွေပဲကြုံတာပါဒီနေ့ကြုံပြီးတော့
နောက်နေ့မှာပြီးသွားမယ့်အခက်အခဲမျိုးဖြစ်ပါတယ်အကြာကြီးဘဝပြည့်လောက်တဲ့အထိကြုံနိုင်တဲ့အခက်အခဲမျိုးတွေမဟုတ်ပါဘူးအဲ့လိုမျိုးအခက်အခဲတွေကြုံလာတဲ့အခါတောင့်ခံတာကိုလိုအပ်ပါဒါတို့ကကြာလာပြည့်သားပြီးတဲ့အခါဒီကလာမှာဘာကိုခရီးစားရမလဲဆိုရင်အတိတ်ကာလကဖြစ်စဉ်တွေကိုပြန်ပြီးတော့တွေးတော့ပါစင်ကြင်ပါအနာဟောင်းပြဿနာဟောင်းရန်ဟောင်းရန်ကျွင်းရန်သာမိကျွင်းမိစတွေဒီထိမှာပြန်ပေါ်လာတတ်တဲ့အချိန်ကာလမျိုးဖြစ်ပါတယ်အဲ့တော့ကိုယ်အတိတ်ကာလတုန်းကပြုခဲ့တဲ့ရန်နေချင်းရင်လေအဲ့ဒီရန်တွေကိုပိုမဆိုးအောင်ဆင်ကျင်ရမယ်ခရီးစားရမယ်ပြဿနာတွေရှိတယ်ဆိုရင် live ပြဿနာကြီးတွေဟာကိုယ်အဆင်ပြေနေတဲ့အချိန်ကမှကြီးထွားမလာဘူးယူဆိုင်တယ်ကိုယ်ကအဆင်ပြေနေပြီပြဿနာမှာအဆင်ပြေနေပြီအတိတ်ကမှဖြစ်ခဲ့တဲ့ပြဿနာတွေကဒီကာလကြမှာကိုယ့်စီကိုပြန်လဲရောက်ရှိလာပြီးတော့ကိုယ့်ရဲ့အဆင်ပြေခြင်းတွေကိုယ့်ရဲ့ကံကောင်းခြင်းတွေကိုယ့်ရဲ့အောင်မြင်ခြင်းတွေကိုဝါမျိုးချိုပြက်ပြစ်လိုက်နိုင်တဲ့အနေအထားမျိုးတွေကြုံရတတ်တယ်ဒါကြောင့်ဒီကာလမှာကျွန်တော်တို့ကြာလောက်တဲ့သားသမီးတွေဟာဘာကိုယူဆိုင်မယ်အတိတ်ကာလမှာကိုယ်လုပ်ခဲ့တဲ့အမှားယွင်းတွေချင်းတောင်းပန်တဲ့နယ်လူတွေကိုလည်းတောင်းပန်ပါခြေအသင်းနဲ့ပြဿနာတွေကိုလည်းခြေပါနော်တည်ဆောင်မလာပါနဲ့အတိတ်တုန်းကပြုခဲ့တဲ့မကောင်းခြင်းတွေကိုယ်ကကျူးလွန်ခြင်းတွေကွာသူများကိုစော်ကားခြင်းတွေရိုင်းပြခြင်းတွေပြုလုပ်ခဲ့တယ်ဆိုရင်လည်းပဲအဲ့ဒီပြဿနာတွေဟာဒီလက်ရှိကာလမှာကိုယ်အစဉ်ပြေနေတဲ့ကာလကြမှာဘဝကနေပြန်ပေါ်လာတတ်ပါတယ်အဲ့ဒါလေးတို့တော့အထူးသတိထားဖို့လိုအပ်ပါတယ်နော်နောက်ကြာလောက်တဲ့သားသမီးတွေရဲ့စိတ်နေသိထားဒီကာလမှာဘယ်လိုဖြစ်နေသလဲဆိုရင်တန်တရားတွေများနေတယ်တော့နော်တန်တရားတွေများနေတယ်ကိုလူကိုလည်းမယုံဒီလူကိုလည်းမယုံနော်မိသားစုချင်းချင်းလည်းမယုံသလိုလိုဖြစ်နေတယ်ကိုယ့်ရဲ့လောဘကိုင်ပတ်တဲ့ချင်းချင်းလည်းကိုကမယုံသင်္ကာစိတ်တွေများနေတယ်အဖက်ဖက်ကလည်းပြောကိုကသူတစ်ပါးပေါ်မှာတန်တရားစိတ်တွေများနေတယ်တန်ရလေးတွေများတဲ့အတွက်လူအများနဲ့ပူးပေါင်းဆောင်ရွက်ဖို့အတွက်အထက်ကလေးကြုံရတတ်တယ်။ဒါကြောင့်မလို့ကာလောတိသားသမီးတွေကဒီကလာမှာတန်တရားသိမ့်မကားတင့်ကိုတန်တရားမပွားတင့်ကိုသူမိတ်ဆွေတွေပေါင်းတဲ့တကယ်ချင်းတွေလောက်ပေါ်ခိုင်မဲ့တဲ့မိသားစုဝင်တွေကိုတန်တရားတွေနဲ့မဆက်တန်တဲ့အချိန်ကာလဖြစ်တယ်။အဲ့တော့ယုံကြည်မှုတည်ဆောက်တဲ့အချိန်ကာလဖြစ်တယ်။တန်တရားသည်မကောင်းတဲ့အကုသို့ဒုတိယထဲမှာပါပါတယ်။ဒါကိုယ်သိတဲ့ကိုယ့်ကိုယ်ကိုပြန်ပြီးတော့သုံးသပ်ပါကိုယ့်ရဲ့ inner voice ကိုကိုနားထောင်။ငါဘသူတွေကိုတန်တရားဖြစ်နေသလဲ။ငါတန်တရားဖြစ်ဖို့မထိုက်တန်ဘူးဒီလူကကောင်းဝင်သားနဲ့ငါအလိုလိုနေနဲ့တန်တရားဖြစ်နေတာလားအဲငါရဲ့အလုပ်သမားတွေကိုငါကတန်တရားဖြစ်နေတာလားငါရဲ့အထက်လူတွေကိုငါတန်တရားဖြစ်နေတာလားတန်တရားမကောင်းပါဘူးเนาะဒါကြောင့်မလို့တန်တရားမထားဘဲနဲ့နော်ကိုယ့်ရဲ့မိတ်ဆွေတွေပေါင်းတဲ့တကယ်ချင်းတွေကိုယုံကြည်မှုတည်ဆောက်ပြီးတော့ကြိုးစားထုတ်တဲ့အချိန်ကာလဖြစ်ပါနောက်ကျမ်းမာရေးနဲ့ပတ်သက်ရင်တော့ထိခိုက်ဒဏ်ရာရတာမျိုးတွေကြုံရတတ်တယ်မတော်တဆထိမိအသက်အန္တရာယ်တော့မရှိဘူးเนาะအသက်အန္တရာယ်တော့လုံးဝမကြုံရဘူးအလုပ်မှာထိခိုက်ဒဏ်ရာရတတ်တယ်အိမ်မှာထိခိုက်ဒဏ်ရာရတတ်တယ်မတော်တဆထိခိုက်ဒဏ်ရာရမှုတွေကြုံရတတ်တယ်အဲ့တော့ပြောချင်တာကတော့ကျားသားပလဲသားသမီးတွေဟာမိမိတို့ရဲ့စီဝါရည်တွေမိမိတို့ရဲ့အလုပ်ကိုင်တွေမိမိတို့ရဲ့အကြံစီတွေစိတ်ကူးတွေကိုမိမိတို့ရဲ့ဇွဲလုံးလဝရိယနဲ့ကြားခံပြီးတော့ခိတ္တခဏအခက်အခဲတွေကိုကြောပြနိုင်အောင်ကြောသားတဲ့အချိန်ကာလဖြစ်ပါတယ်မိသားစုဆွေမျိုးသားချင်းတွေကိုကိုယ်ဟာစိတ်ကုံသွားတာမျိုးတွေဖြစ်တတ်တယ်ကိုယ်နဲ့နှစ်ကြိမ်လာများကွဲကွာနေတဲ့မိတ်ဆွေတွေအပေါင်းအသင်းတွေတကယ်ချင်းတွေနဲ့ပြန်လည်ပြီးတော့စုံစည်းရတတ်လူမှုရေးနဲ့ပတ်သက်တဲ့ကံတရာမှာတော့ရှင်ပြန်ထမြောက်တဲ့ကံတရာမျိုးကြလာပါတော့တော့ရှင်ပြန်ချင်းထမြောက်ချင်းဆိုတော့အပေါင်းအသင်းတွေမိတ်ဆွေတွေတကယ်ချင်းတွေနဲ့ရုပ်တရက်ပြန်လည်ပြီးတော့စုံစည်းရတတ်တဲ့အချိန်ကာလမျိုးဖြစ်တယ်ငွေချင်းနဲ့ပတ်သက်ရင်တော့နှစ်ပိုင်းရှိပါတယ်ဒီပိုင်းကတော့ကိုယ့်ရဲ့ကိုယ့်ကိုယ်တာကြိုးစားအားထုတ်နေတဲ့ငွေချင်းနဲ့ပတ်သက်တဲ့ကိစ္စတွေကတော့တေချာပါအဆင်ပြေတူတပားစီကအကူကြီးလက်ဖြန့်ပြီးတော့တောင်းရမယ့်ကိစ္စတွေဆိုရင်အဆင်မပြေဘူးအဲ့တော့ကိုယ့်ရဲ့ဇွဲလုံးလဝရိယနဲ့ကြိုးစားအားထုတ်မှအဆင်ပြေမယ်အကူကြီးရောမျောလင့်ရင်အဆင်မပြေဖြစ်တတ်ပါကျမကြီးနဲ့ပတ်သက်ရင်တော့ကင်မရာမှာကောင်းပါတယ်ကျမကြီးစိုးစိုးရွားရွားအညာကိုက်တယ်ကြည်တီမမအညာကိုက်တယ်မရှိပါနောက်ပြင်သားရေးနဲ့ပတ်သက်တဲ့ကိစ္စတွေအသင်းနဲ့ပတ်သက်တဲ့ကိစ္စတွေမှာတော့စိတ်လေနေတတ်တယ်စိတ်ကုံနေတတ်တယ်စိတ်မပါတယ်လို့ဖြစ်နေတာအဲ့တော့စိတ်မပါတဲ့အတွက်စားမွေးချာရှုံးတာတို့တင်တဲ့ကိစ္စတွေငွေကုန်ပြီးတော့အလကားသားဖြစ်တာတွေကြုံရတတ်ပါနောက်ချင်းရင်တော်ရင်နဲ့ပတ်သက်တဲ့နမိတ်မှာကြတော့ကြာလောက်တဲ့သားသမီးတွေအတွက်ချစ်သူရဲ့မာနာတရားကိုတွားပြီးတော့ထိခိုက်မိလို့ပုတ်ခတ်မိလို့စော်ကားသလိုပြစ်မိလို့အခြေရေတွေမှာအဆင်မပြေဖြစ်တတ်ပါအဲ့တော့ကိုယ့်ချစ်သူဟာရင်မွေမဟုတ်ဘူးကိုယ့်ချစ်သူမှာလည်းစိတ်ရှိတယ်အဲ့ကိုယ့်ချစ်သူရဲ့စိတ်ကလည်းစိတ်ဆိုးတတ်တယ်အဲ့တော့ကိုယ်ကတွားပြီးတော့ထိတ်ပုတ်ဖင်ဖို့တွားပြီးတော့ကစားသလိုတွားမလုံနဲ့တစ်ဖက်လူရဲ့မာနာတရားကိုတွားပြီးတော့မထိခိုက်နဲ့မပုတ်ခတ်နဲ့အဲ့တော့ကြာလောက်တဲ့သားသမီးတွေဟာကိုယ့်ချစ်သူဟာကိုယ့်ရဲ့မာနာတွေတရားတွေကိုလာပြီးတော့ထိခိုက်လို့နော်ကိုယ့်ကိုမထိမမြင်လို့လို့အခြေအနေအောင်ရည်တွေမှာစိတ်မဆိုးတင်မနဲ့စိတ်ဆိုးရတာတွေအဖြစ်အပျက်တွေကြုံရတတ်ပါတယ်အဲ့တော့ကိုယ့်ချစ်သူကိုယ်နဲ့ပတ်သက်ကြာလောက်တဲ့သားသမီးတွေရဲ့ချစ်သူတွေဟာကြာလောက်တဲ့သားသမီးတွေရဲ့မာနာတရားကိုလာပြီးတော့မထိခိုက်ဖို့လိုအပ်ပါတယ်နော်အဲ့တော့ကြာလောက်တဲ့သားသမီးတွေအတွက်အကျိုးပေးတယ်အကံကောင်းတဲ့အရာဆိုရင်အဖြူရောင်ကောင်းပါအဲ့တော့ဒီကလာမှာဒီလိုအဖြူရောင်လေးတွေဝတ်ပါစားပါစောင့်ပါနောက်ထီတော့တာတွေကံသမဲတို့တာတွေဝါသနာပါတဲ့ကြာလောက်တဲ့သားသမီးတွေဆိုရင်ကိုယ်ကနန်းများများပါတယ်ဒီနံပါတ်တွေရှားပြီးတော့ထိုးပါကံသမဲနံပါတ်တွေရှားပြီးတော့ထိုးပါနောက်မရှိသင်းရဲသားတွေကိုပေါ့နော်စေဘဝါကအတွက်ရည်ရွယ်ပြီးတော့တတ်နိုင်သလားတူတန်းပေးပါပါနော်ဒါစေဘဝါကအတွက်တူတာပါအဲ့လိုပြောပြီးတူပေးပါတန်ခါတော်ရှင်သူများတွေကိုလည်းပဲစေဘဝါကပါဘုရားဆိုပြီးတူပေးပါဒါဆိုရင်ကိုယ့်ရဲ့မကောင်းတဲ့ကံစားတာအញ្ញံခိုက်တယ်ပြပြပြီးတော့ကောင်းကျိုးလိုရသန္တာရရှိသွားစေမှာဖြစ်ပါတယ်သောတာသားသမီးတွေအတွက်ပထမဆုံးကြားလာတဲ့ဒေတော်နမိတ်ကမြင်းသီးရက်မဲ့တယောက်ကဒင်းငါပြားမားလောင်ကျတင်ကြတာကိုသဲဆောင်လာတဲ့တင်ကြတာနမိတ်ဖြစ်ပါဒါမှမဟုတ်သောတာသားသမီးတွေအတွက်ဒီကာလမှာအောင်မြင်ခြင်းတွေဖြစ်မြောက်ခြင်းတွေအခွင့်အရေးတွေခွင့်လန်းတွေဟာအိမ်တကားကိုဖောက်ပြီးတော့အလိုလိုနေနဲ့ရောက်စီလာမဲ့အချိန်ကာလလို့ပြောမယ်ဆိုရင်မမှားပါဘူးနော်နမိတ်ကကျွန်တော်တို့တောက်ကြသားသမီးတွေဒီကာလမှာအခွင့်အရေးခွင့်လန်းတွေကိုသတိရှိရှိနဲ့ကြည့်ရမယ်။တင်းမြန်နဲ့
အရှင်ပေါ့နေမြန်တဲ့အကောင့်တွေပုံမှုတွေနဲ့ကြိုးစားမယ်ဆိုရင်အဲကြိုးစားရမလို့ပဲနဲ့တော့အောင်မြင်မှုရတဲ့အချိန်ကာလမျိုးဖြစ်ပါဒီတိုင်မှာအကွင့်ရေးကကိုယ့်ရဲ့အိမ်တကားကိုလာခေါင်းတဲ့အချိန်ဖြစ်ပါအဲ့ဒီတိုင်မှာကိုကနေပြီးတော့အိပ်ပျော်နေရင်အကွင့်ရေးတွေလက်လွတ်သွားမယ်အကွင့်ရေးတကားခေါက်တဲ့အချိန်မှာကိုကမပွင့်လိုက်ဘူးဆိုရင်ပေါ့နော်တကားကိုမပွင့်လိုက်ဘူးမြည်ဘူးဆိုရင်အကွင့်ရေးကပြန်သွားပြီးတော့အကွင့်ရေးရဲ့နောက်ကြောကိုပဲကိုကလှမ်းနေရမယ်အခြေအနေမျိုးဖြစ်တတ်တာပေါ့အဲ့တော့တောက်တာသားသမီးတွေကဒီကလာမှာမပါလို့ရမယ်ဆိုတော့အစင်းသင်းပြင်ဆင်ထားရမယ်အချိန်ကာလဖြစ်ပါကိုကဘာလို့ဖြစ်ချင်တာလဲကိုကဘာလို့မျောလင့်နေသလဲအဲ့ဒီအခွင့်အရေးအခွင့်အလမ်းတွေကကိုကြည့်ကိုရလာအလုပ်တွေလိုချင်နေတယ်ဆိုရင်လည်းအလုပ်တွေနဲ့ပတ်သက်တဲ့သတင်းစကားတွေကကိုကြည့်ကိုတေးကြပေါင်းရောက်လာမယ်အချိန်ကာလဖြစ်တယ်အဲ့တော့ဖြစ်တော့မယ့်အချိန်ကာလဖြစ်တယ်ဖြစ်ပြောင်းမဲ့အလုပ်ကိုင်းတွေပေါ်ပေါက်လာတတ်တဲ့အချိန်ကာလဖြစ်တယ်ကိုကဘာလို့ရမလဲသတိလေးထားနေုံပဲအော်ကိုကြည့်ကိုငါတို့ဒီငါးစီကိုကန်ကောင်းချင်းတွေရလာမှအေကန်မလွဲပဲနော်အဲ့ဒီကန်ကောင်းချင်းတွေရောက်လာလို့ရှိရင်တော့ငါတေးကြပေါင်းစူးစမ်းပလိုက်မယ်အောင်မြင်မယ်အဲ့လိုမျိုးစိတ်နဲ့ပေါ့နော်ဘဝကိုဖြတ်တန်းသင့်တဲ့အချိန်ကာလမျိုးဖြစ်ပါလေ။ဟောဒီကလာမှာရေတော်လုပ်ငန်းနဲ့ရေချေလုပ်ငန်းတွေဆိုရင်ရေချေလုပ်ငန်းတွေအကျိုးပေးတတ်ပါလေ။ရေတော်လုံးနဲ့ရေချေအလုပ်တွေဆိုရင်ရေချေအကျိုးပေးမဲ့အလုပ်ကံခွင့်ရခွင့်လန်းတွေပေါ်ပေါက်တတ်တဲ့အချိန်ကာလဖြစ်ပါ။အဲတော့ဒီကလာမှာကျွန်တော်တို့တောက်ကြတာသမီးတွေဟာရေချေမျက်တော်မွေးတဆုံးမကြည့်ပဲနဲ့အလုပ်ကံစီးပွားရေးတွေရေချေကြည့်ပြီးတော့လုပ်တဲ့အချိန်ကာလဖြစ်ပါ။ဒီလုပ်ကလေးမှာယာယီပဲလုပ်မယ်လို့စိတ်မကူးပဲနဲ့နောက်ကို့အတွက်ခိုင်မာတဲ့ရေချေအကျိုးပေးတဲ့အလုပ်ကံတွေကိုပူဇော်ပေးပြီးတော့ရှာဖွေသင့်ပါလေ။ကဲဒါကတော့စောင်းတိုင်းတင်တယ်ဆိုရင်လည်းစောင်းတိုင်းလိုက်ပါ။နောက်ချက်ချင်းမရဘူးဆိုရင်လည်းစောင့်နေပြပါ။ရေစီအကျိုးပေးတဲ့လုပ်ငန်းတွေသာလျှင်ကိုယ့်အတွက်အကျိုးပေးတတ်တယ်၊ကံကောင်းတတ်တယ်၊အောင်မြင်တတ်တဲ့အချိန်ကာလဖြစ်တယ်။ကျဲပွင့်တင်ကေတာကငွေကြေးဥစ္စာဒနာပေါ်ကျော်သွားခြင်းတွေနဲ့ဆိုင်တဲ့တင်ကေတာတွေဖြစ်ပါ။အဲ့တော့ဒီကလောက်မှာတောက်ကြသားသမီးတွေကငွေကြေးနဲ့ပတ်သက်ရင်ကံတတာတွေကောင်းနေတတ်တယ်။မျိုးရဲစီးပွားရေးလုပ်ငန်းတွေဟာအကျိုးအမြတ်တွေများစွာဖြစ်ထွန်းတတ်တယ်၊အောင်မြင်တတ်တယ်။တော်နည်းတူပဲငွေကြေးအကျိုးအမြတ်များစွာရရှိနိုင်တဲ့အခွင့်အရေးခွင့်လန်းတွေလည်းပဲအော်တိုမက်တစ်အိမ်တကားကိုလာခေါက်တတ်တဲ့အချိန်ကာလဖြစ်ပါ။အပွဲသားလုပ်ငန်းတွေပွဲရုံလုပ်ငန်းတွေအိမ်ခြံတွေအကျိုးဆောင်လုပ်ငန်းလုပ်နေတဲ့တောက်ကြသားသမီးတွေဆိုရင်ဒီကလာမှာအထူးအလေးပေးပြီးတော့ဂရုတစိုက်လုပ်ငန်းတွေကိုကြိုးစားဆောင်ရွက်သင့်ပါ။ဒါကြောင့်မလို့လဲဆိုရင်ဒီကလာမှာလုပ်တဲ့အယောင်ဝယ်တွေဒီကလာမှာလုပ်နေတဲ့အိမ်ပွဲသားခြံပွဲသားကိစ္စတွေဝယ်ရောင်းကိစ္စတွေဟာတိတိကျကျဆိုင်ဆိုင်လေးအစဉ်ပြေပြီးတော့ကိုယ့်အတွက်ငွေကြေးအကျိုးမြတ်တွေအလျံပဲနော်ပေါ်ပေါက်တတ်တဲ့အချိန်ကာလမျိုးဖြစ်လို့ပါ။ဒါကြောင့်ဒီကလာမှာသတိရှိပါ။နံပါတ်1ကဥပဒေနဲ့မညီတဲ့အလုပ်တွေပေါ့နော်။ဥပဒေအရကိုချင်းချောင်းနိုင်တဲ့စီးပွားရေးလုပ်ငန်းတွေလုံးဝမလုပ်တင်တဲ့အချိန်ကာလမျိုးဖြစ်ပါတယ်။ရေချေအကျိုးပေးတဲ့လုပ်ငန်းတွေရေချေအကျိုးပေးတဲ့လူမှုရေးတွေရေချေအကျိုးပေးတဲ့မိတ်ဆွေပေါင်းတဲ့သင်ငန်းတင်ငန်းချင်းတွေနဲ့စုံစည်းရတတ်တဲ့အချိန်ကာလမျိုးဖြစ်ပါတယ်။စီးပွားရေးနဲ့ပတ်သက်ရင်စွန့်စားရမလို့ပါဘူး။မစွန့်စားဘဲနဲ့ဖြည်းဖြည်းချင်းလုံးဆောင်အောင်မြင်နိုင်တဲ့အချိန်ကာလမျိုးဖြစ်ပါတယ်။နောက်တစ်ခုကယုံကြည်တတ်တဲ့မိတ်ဆွေတွေပေါင်းတဲ့သင်ငန်းချင်းတွေလုံးပေါ်ကံပတ်တွေများစွာတွေ့ရကြုံရရရှိတတ်ပါတယ်။ယုံကြည်ရတတ်တဲ့ဆွေမျိုးသားချင်းပေါင်းတဲ့သင်ငန်းချင်းတွေလူကြည့်လူမတွေနဲ့လည်းစုံစည်းရတတ်ပါတယ်။ယုံကြည်ရတဲ့မိတ်ဆွေပေါင်းတဲ့တကယ်ချင်းတွေရဲ့ကောင်းကျိုးပြုခြင်းတွေကိုလည်းရရှိတတ်တဲ့သင်္ကလာဖြစ်ပါတယ်။အဲ့တော့ကို့ဘဝမှာသူတစ်ပါးကကို့အတွက်ယုံကြည်ရလောက်တဲ့မိတ်ဆွေတွေပေါင်းတဲ့တကယ်ချင်းတွေတွေ့ရကြုံရဆုံရတဲ့အတွက်ကိုကအချိုးအမြတ်ဖြစ်ထွန်းသလိုပဲကိုကိုယ်တိုင်လည်းပဲကိုရဲ့မိတ်ဆွေတွေအတွက်ကိုကိုယ်တိုင်လည်းပဲဆွေမျိုးသားချင်းတွေအတွက်ကိုကိုယ်တိုင်ရောလည်းပဲတကယ်ချင်းတွေအတွက်ယုံကြည်ထိုက်တဲ့လူဂရီတေသုံးကိုလေးစားတန်ဖိုးထားတဲ့လူအဲ့လိုဖြစ်အောင်ကိုကိုယ်တိုင်ကလည်းကို့ကိုယ်ကိုပြုပြင်ပြီးတော့နေထိုင်တဲ့အချိန်ကဖြစ်ပါတယ်။နောက်တစ်ခုကဂရီပေးမလွယ်ပါနဲ့ကလေးပဲပြီးတော့မပြတ်အောင်စူးစမ်းအထောက်အထားတဲ့အချိန်ကလာဖြစ်ပါငွေချင်းနဲ့ပတ်သက်တဲ့ကံတရမှာဆိုရင်လည်းခုနကပြောခဲ့သလိုပဲသွားခွဲပလာထဲမှာငါးဝင်တဲ့နမိတ်ကြတာကိုတော့ငွေချင်းတွေဆိုရင်လည်းပဲဟိုကဝင်တရားဝင်ငွေတွေအလုံးချင်းနဲ့ဝင်နည်းနည်းပပဝင်အိမ်ရောင်းလိုက်လို့ဝင်ပွဲသားရလို့ဝင်ထီပေါက်လို့ဝင်ဆဲပေါက်လို့ဝင်အဲ့လိုမျိုးငွေချင်းနဲ့ပတ်သက်ရင်လည်းပဲအလုံးချင်းဝင်ရောက်လာတတ်တဲ့အချိန်ကလာမျိုးဖြစ်တတ်ပါတော့ငွေကန်ကောင်းတာပေါ့နော်ရရကြည့်တဲ့ငွေတွေရလာတတ်တယ်ပေးရကြည့်တဲ့ငွေတွေချောချောမမောလွယ်လွယ်ကူကူပေးနိုင်သွားမယ်အနေထားမျိုးတွေကြုံမယ်တော့လူငွေချင်းနဲ့ပတ်သက်ရင်တော့ခွဲပလား6လုံးပေါ့ကော်ပလာထဲမှာပန်းနေတဲ့တာနဲ့ကော်ပလာကိုအဲတခြားလူကိုကမ်းလင်နေတဲ့တေကတာနဲ့ဖြစ်တယ်အဲ့တော့လူမှုပေါင်းတဲ့ဆက်ဆံရေးတွေမှာအဆင်ပြေတတ်တာပေါ့နော်ကျမရဲ့နဲ့ပတ်သက်ရင်လည်းအရန်ဆိုးဆိုးရွားရွားအញ្ញံခိုက်တယ်ကြီးကြီးမားမားအញ្ញံခိုက်တယ်မရှိပါဘူးခါနာရာတို့ဒူးနာရာတို့အဲ့လိုမျိုးတွေတော့ကြုံရတတ်ပါနောက်တင်ကားရဲ့နဲ့ပတ်သက်တဲ့ကိစ္စတင်နာနဲ့ပတ်သက်တဲ့ကိစ္စတွေမှာကြတော့နှစ်ကြိမ်တစ်ခါကြိုးစားပြီးတော့မှအောင်မြင်မှုရသွားတတ်တဲ့အချိန်ကာလမျိုးဖြစ်ပါအချင်းရင်တော်ရဲ့နဲ့ပတ်သက်တဲ့ကံတရာမှာကြတော့စိတ်ချမ်းသာရတာပေါ့နော်စိတ်တူရဲ့ကုညီမှုတွေကိုစိတ်တူရဲ့ဖေးဆက်မှုတွေကိုစိတ်တူရဲ့အနေနာခံမှုတွေကိုမျက်ဝါးတင်တင်တွေ့မြင်ရတဲ့အတွက်အခြေရေးရင်တော်ရင်နဲ့ပတ်သက်ရင်ကံတရာအထူးကောင်းမွန်တဲ့အချိန်ကာလမျိုးဖြစ်တတ်ပါအဲ့တော့ဘာပဲပြောပြောကျွန်တော်တို့တောက်ကြသားသမီးတွေအတွက်ကံတရားဒီအကောင်းတွေများတယ်အခွင့်အရေးခွင့်လမ်းတွေတကားလာခေါင်းမဲ့အချိန်လို့နားလည်ပြီးတော့ကိုယ်ကကောင်းကောင်းမွန်မွန်စားပါဝတ်ပါအိပ်ပါမျှော်လင့်ချက်တွေနဲ့ပတ်သက်ခြင်းနေတိုင်းတဲ့အချိန်ကာလမျိုးဖြစ်ပါတယ်တောက်ကြသားသမီးတွေအတွက်အကျိုးပေးတဲ့ကံကောင်းတဲ့အရာကတော့အဝါရောင်တို့လိမ္မော်ရောင်တို့အကျိုးပေးပါတယ်နော်ဒီတို့တာတွေကံသမဲတို့တာတွေဝါသနာပါတဲ့မိတ်ဆွေတွေဟာဆယ်ကနန်းတွေများများပါတယ်30 20 30 40ပေါ့နော်ကနန်းများများပါတယ်နံပါတ်တွေရှားပြီးတော့ထိုးပါညသောပြချင်းကိုတော့မြတ်ကြီးကိုသာသနာအလံကတ်လို့ပူတော်ပြီးတော့ဆုတောင်းပါညံခိုက်တွေပြပြပြီးတော့ကောင်းကျိုးလိုရာဆန္ဒရရှိသွားတယ်မှာဖြစ်ပါတယ်နော်သာသနာအလံဆိုတာဖရာဆောင်တန်းတွေပါတယ်မှာဝယ်လို့ရပါတယ်ကိုသားရရတွေကပြုလုပ်ပေးလို့လည်းရပါတယ်ကျွန်တော်ရဲ့မိတ်ဆွေတွေအနေနဲ့ကျွန်တော်ဒီမှာဖြစ်ပါတယ်ကိုသားရရတွေကပြုလုပ်ပေးမှာဖြစ်ပါတယ်နော်
တော့စနေသားသမီးတွေတို့ကကြာလာတဲ့တေရွန်မိတ်ကချဲပွင့်၄ပွင့်ဆိုတဲ့တင်ကြတာမိတ်ဖြစ်ပါတယ်။ချဲပွင့်၄ပွင့်ဆိုတဲ့တင်ကြတာမိတ်ထဲမှာဆိုရင်တော့ချဲပွင့်၂ပွင့်ကိုနင်းတာတယ်။ချဲပွင့်၁ပွင့်ကခေါင်းပေါ်မှာရွတ်တာတယ်။ချဲပွင့်၁ပွင့်ကိုကြာတော့ဟောက်လို့ညင်ဝဲပိုက်ထားတယ်ဆိုတဲ့တင်ကြတာမိတ်ဖြစ်ပါ။ဒါဘာဝင်ညွှန်ပြတာလဲဆိုတော့ပိုင်ဆိုင်မှုတွေချက်တည်မင်္ဂလာတွေအဖက်ဘက်ကနေပြီးတော့တိုးတက်လာတဲ့အချိန်ကာလဖြစ်တယ်။ပြစ္ဆုတ်ပံအတိတ်အနာဂတ်တွေကောင်းသောကံတရားတွေရှိတယ်။အောင်မြင်ခြင်းတွေရှိတယ်။ဖြစ်ထွန်းအောင်မြင်ခြင်းတွေရှိတယ်။အဲ့တော့ဒီကားမှာစနေသားသမီးတွေကငွေကြေးဥစ္စာတနာပေါ့နော်ကျဲပွင့်နဲ့ပတ်သက်ရင်တော့ငွေကြေးနဲ့ပတ်သက်တဲ့ဥစ္စာတနာပြည့်တည်နေတဲ့ပတ်သက်ရင်အစဉ်ပြည့်ခြင်းဖြစ်မယ်ကံကောင်းခြင်းဖြစ်မယ်အောင်မြင်ခြင်းတွေဖြစ်မယ်တခုတည်းထားမှာပါလဲဆိုတော့မယုံကြည်တာပေါ့ဘာလို့မယုံကြည်တာလဲဆိုတော့ကိုယ့်ကိုယ်ကိုမယုံကြည်တာကိုယ့်ရဲ့ကံတရားကိုမယုံကြည်တာမယုံကြည်တဲ့အတွက် तू ကအခွင့်အရေးတွေခွင့်လန်းတွေပေါ်ပေါက်ပါရဲ့နဲ့ तू ကကိုယ့်မှာရှိတဲ့ဥစ္စာတနာတွေကိုယဉ်ရင်းညှောင်းတန်ဖို့အတွက်ဆိုင်းငံ့နေတာပေါ့နော်ဆိုင်းငံ့တဲ့အတွက်ဖြစ်ထွန်းတဲ့လောက်မဖြစ်ထွန်းဘူးရတဲ့လောက်မရဘူးအောင်မြင်တဲ့လောက်အောင်မြင်ဘူးဖြစ်တတ်တာဒါဒီကလာမှာကျွန်တော်တို့စနေသားသမီးတွေအတွက်ပါလေဆိုတော့အဓိကတော့စိုးရိမ်တာပေါ့သုံးချောင်းမှကိုစိုးရိမ်တဲ့စိတ်တွေများနေတာခုမှရင်းနှီးမြှုပ်နှံဖို့အတွက်ငွေကြေးတွေဥစ္စာဒနာတွေအသပြားတွေရှိတယ်အဲ့တော့သူကရဲရဲဝင်းဝင်းအခွင့်အရေးခွင့်ရနေပေါ်ပေါက်လာတဲ့အခါမှာရဲရဲဝင်းဝင်းမစွန်စားရဲဘူးမလောက်ကန်ရဲဘူးအဲ့လိုမစွန်စားမလောက်ကန်ရဲတဲ့အတွက်အောင်မြင်ခြင်းတွေဟာရတဲ့တလားမရမရတဲ့အတွက်ဘာဖြစ်လဲဆိုတော့နောင်တတပံပူပန်ရခြင်းတွေဖြစ်တတ်ဟာဒီအလောက်မှာငါကွာရင်းနှီးလိုက်ရင်တော့ဒေတာပေါက်ငါအတွက်အကျိုးအမြတ်တွေဖြစ်တော့မှမလောက်လိုက်ရတာမှားတယ်လောက်လိုက်ရင်ကောင်းမယ်အဲ့လိုပြောနေပါတော့ဟုတ်အင်ဂျင်နီယာကျိုးဆောင်လုပ်ငန်းတွေပွဲစားလုပ်ငန်းတွေဆိုရင်လည်းပဲကိုကဝယ်ရောင်းလုပ်ငန်းတွေကိုကဈေးကိုတက်တော့တက်တာလေးနဲ့ကိုကရသွားတာအဲ့ဒါရတော့ကိုကချိန်နေတာစိုင်းငံ့နေတယ်တက်တိနေနေတယ်သူရဲဘောကြောင်နေတယ်မလုပ်ရဲဘူးဟာနောက်နေ့ကိုကစိတ်ကူးရလဲရတော့သွားတယ်သွားလဲသွားလိုက်တော့ကိုကပထမနေ့800ကိုသွားလိုက်တာမှ1500တွေပါလေကောက်ဖြစ်သွားအောင်1500နဲ့ရောင်းတဲ့သွားတယ်လို့သတင်းကြလိုက်ရအောင်အဲ့ဒီကကျတော့ကိုကအာမားတယ်ကွာကိုကကိုနောင်တရရတာပေါ့နော်ဒါလို့စနေသားသမီးတွေအတွက်ဒီကလာမှာစီးပွားရေးနဲ့ပတ်သက်ပြီးတော့လုံရဲကန်ရဲတဲ့တက်တီလိုအပ်ပါတယ်စွန်သားရဲတဲ့တက်တီလိုအပ်ပါတယ်ရဲရင်နဲ့ဆုံးဖြတ်ချက်တွေနဲ့ဖြတ်ကနေပေါ်ဆက်ကနေလို့ပေါ့နော်ခဏခဏပြောသလိုပဲညံ့ညံ့ဆန်ဆန်စဉ်းစားညံ့ညံ့ဆုံးဖြတ်ညံ့ညံ့အကောင့်တွေပေါ်မယ်ဆိုရင်တော့စနေသားသမီးတွေတော့ကျဲပွင့်လဲပွင့်ဆိုတဲ့အတိတ်ပဲအတိုင်းပေါ့နော်အောင်မြင်မှုရတတ်တဲ့အချိန်ကလာမျိုးဖြစ်တတ်ပါတယ်စနေသားသမီးတွေကဒီကလာမှာနာမည်ကြီးသမင်းကဖြစ်နေတတ်ပါတယ်နာမည်ကြီးသမင်းကဆိုတာဘာကိုပြောတာလဲဆိုတော့ကို့မှာရှိတာပတ်စံတွေမရှိဘူးလားရှိတယ်ငွေကြေးတွေမရှိဘူးလားရှိတယ်ပိုင်ဆိုင်မှုတွေမရှိဘူးလားရှိတယ်အဲ့ဒီကိုမကြီးတဲ့ပိုင်ဆိုင်မှုတွေကိုမကြီးတဲ့ငွေကြေးတွေဟာသူများကြီးကိုရောက်နေတတ်ပါတယ်အဲ့တော့ကိုမသိန်းပေါင်း1000-1100ကျပ်ရှိတယ်လက်ထဲမှာပြပြကြည့်လားဆိုတော့ကိုရဝယ်စားမှုတော့ပတ်သက်မရှိဖြစ်နေတတ်တယ်အေးဝယ်စားမှုတော့ပတ်သက်မရှိဖြစ်နေတတ်တယ်အချိန်ကာလဖြစ်တယ်ဒါကြောင့်နာမည်ကြီးတမင်းကဆိုသလိုပဲကိုမကြီးတဲ့ငွေတွေဟာသူများကြီးကိုသွားပြီးတော့ရောက်ရှိနေတတ်တဲ့အချိန်ကာလမျိုးဖြစ်ပါတယ်နောက်စနေသားသမီးတွေလည်းဒီကာလမှာလိုအပ်တာကကာစီမနဲ့နဲ့ပေါ့နော်ကာစီနဲ့တဲ့အတွက်အဆင်မပြေဘူးကာစီနဲ့တဲ့အတွက်မအောင်မြင်တဲ့တော့မအောင်မြင်ဘူးကသီးနေတဲ့အတွက်မိတ်ဆွေကောင်းတွေပေါင်းသင်းတွေကောင်းတွေတကယ်ချင်းကောင်းတွေကသူ့ကိုယုံမုန်းသွားတယ်အဲ့တော့ကို့မှာကြည့်တဲ့ငွေကြေးတွေကို့မှာကြည့်တဲ့ဥစ္စာဒနာတွေကိုပိုင်ဆိုင်မှုတွေကိုအမှန်ကန်ကန်လည်းပဲယင်းနှီးမြှုပ်နှံမှာเนาะမိတ်ဆွေပေါင်းသင်းတကယ်ချင်းတွေကိုလည်းပဲအလူဒါနတွေပြုလုပ်ပါဝေမျှပါဒါဆိုရင်တော့ကို့ရဲ့နာမည်ကုန်သတင်းတွေဟာနာမည်ကြီးတမင်းကမဟုတ်ပဲနဲ့ကောင်းသတင်းတွေကြော်ကြားမယ်ကြော်စောမယ်ပေါင်းသင်းမှုတွေထွန်းတောင်းနိုင်တဲ့အချိန်ကာလမျိုးတွေဖြစ်တတ်ပါနောက်ဆွေမျိုးသားချင်းတွေနဲ့ပတ်သက်ပြီးတော့မပြည့်ပြတ်သေးတဲ့ပြဿနာလေးတွေကိုသိချင်းရတတ်တဲ့အချိန်ကာလမျိုးဖြစ်တယ်ဒီကလေးကလာလေတော့ဟာတောက်တောက်ကြုံလာခဲ့ရတာပေါ့နော်ဆွေမျိုးသားချင်းနေနဲ့ပြဿနာတွေတီတိုမပြီးနိုင်မသိနိုင်တဲ့ပြဿနာတွေပေါ့အဲ့ဒီပြဿနာတွေဟာဒီရပိုင်းတော်တွေမှာလည်းပဲထပ်ပြီးတော့ကြုံတွေ့ရတတ်မှုရှိပါနောက်ကိုယ့်ရဲ့မိတ်ဆွေတွေပေါင်းတဲ့တကယ်ချင်းတွေမှာထူးထူးခြားခြားမိတ်ဆွေအပေါင်းအသင်းတကယ်ချင်းအစ်စ်ရတတ်တယ်အဲ့ဒီမိတ်ဆွေအသင်းအပေါင်းအသင်းတကယ်ချင်းတွေကဘယ်လိုလူမျိုးလဲဆိုရင်ဩသာအာနာရှိတဲ့လူဩသာရှိတဲ့လူအာနာရှိတဲ့လူအဲယာဒုရှိတဲ့လူနောက်တစ်ခုကစီးပွားဥစ္စာချမ်းသာတဲ့လူတွေနဲ့တွဲဆုံပြီးတော့ခင်မင်ပြီးတော့ပေါင်းသင်းပြီးတော့ကိုယ်ကိုယ်တိုင်လည်းပဲဒီဝါဥစားတွေအခွင့်ရဲခွင့်လန်းတွေရသွားနိုင်တဲ့အချိန်ကာလမျိုးဖြစ်ပါတယ်။အဲငွေချင်းနဲ့ပတ်သက်တဲ့ကဏ္ဍတွေကတော့အဆင်ပြေမယ်ပေါ့နော်။ဒါပေမဲ့ခုနကပြောသလိုပဲအဲစွန်သားရဲတဲ့တက်တီလိုအပ်ပါတယ်။လုံရဲခံရဲတဲ့တက်တီလိုအပ်ပါ။စနေသားသမီးတွေတို့ကအဓိကတော့စီးပွားရေးအတွက်စွန်စောစွန်သားဝင်ရဲတဲ့တက်တီမျိုးနဲ့ကြိုးစားအထုံးမှစီးပွားရေးနဲ့ပတ်သက်တာတွေငွေချင်းနဲ့ပတ်သက်တဲ့ကဏ္ဍတွေအထူးကောင်းမွန်ပြီးတော့တိုးတက်ပြီးတော့အောင်မြင်နိုင်တဲ့ကဏ္ဍမျိုးရရှိသင့်မှာဖြစ်ပါတယ်။ကျမရင်းနဲ့ပတ်သက်တဲ့ကံတာမှာဆိုရင်တော့ကျဲပွင့်ကိုးပွင့်တဲ့နမိတ်ကြတယ်ကျဲပွင့်ကိုးပွင့်တဲ့နမိတ်ကကြတော့သင်ချမ်းချင်းသာယာချင်းသတင်းကောင်းသာယာချင်းနမိတ်ပေါ့ဒါကြောင့်ကျမရင်းနဲ့ပတ်သက်ရင်စိုးစိုးရွားရွားအညာကိုက်တယ်ဒီဒီမမအညာကိုက်တယ်မရှိပါဘူး။ဟာပြင်သာရင်းနဲ့ပတ်သက်တဲ့ကံတာမှာကြတော့ဒုတ်ဆယ်ချောင်းကိုထမ်းထားတဲ့နမိတ်ပေါ့ဒီနမိတ်ကဘာလို့ညွန်ပြတာလဲဆိုတော့မနိုင်ဝင်ထမ်းထားတာပေါ့။ကိုယ်ကသင်္ချမ်းကိုနှစ်ခုလောက်တန်းနိုင်တာကိုသုံးခုလောက်သင်နေတာလို့စောင်းဘောကိုနှစ်ခုလောက်ပဲကိုယ်ကပြင်နိုင်တဲ့အနေအထားမျိုးရှိတာကိုကိုယ်ကလေးခုလောက်တက်ဖို့ကြိုးစားတယ်ပြင်သာရင်းပြင်သာလောပါကြည့်တာပေါ့ပြင်သာလောပါကြည့်တဲ့အတွက်ပြင်သာရင်းနဲ့ပတ်သက်ပြီးတော့ကိုယ်ကမှလည်းမထူးကြုံဒီကမှလည်းမထူးကြုံအဲ့လိုမျိုးတွေဖြစ်တာတော့ကျွန်တော်စနေသားသမီးတွေကပညာရေးနဲ့ပတ်သက်တဲ့ကိစ္စ၊သင်တန်းနဲ့ပတ်သက်တဲ့ကိစ္စတွေမှာဆိုရင်တော့အထူးကို9တလောက်ဝင်ကိုတန်းပြီးတော့ကြိုးစားထုတ်တဲ့အချိန်ကာလမျိုးဖြစ်ပါတယ်။နောက်စနေသားသမီးတွေကအခြေအနေအောင်နဲ့ပတ်သက်တော့အေဂရီဘယင်မတစ်ပါးရဲ့သင်္ကြန်နမိတ်ချပါတယ်။ဘယင်မတစ်ပါးကတလုံးချောင်းသားပေါ်မှာသီးတဲ့ဥစ္စာအပြင်နဲ့ချိုင်းနေတဲ့စိန်ပွင့်တရပူကိုစောင့်ထားတယ်ဆိုတဲ့သင်္ကြန်နမိတ်ဖြစ်တဲ့လက်ထဲမှာဩဇာနာပေးတဲ့ချိုင်းနိုင်ကိုကင်ထားတယ်ဆိုတဲ့သင်္ကြန်နမိတ်ဖြစ်ပါတယ်။နောက်စနေသားသမီးတွေကအခြေအနေအောင်နဲ့ပတ်သက်ရင်အစဉ်ပြေုံမြမက
သိတဲ့ဥစ္စာခြေသိင်းတွေကိုပါတွဲဖက်ပြီးတော့တောက်ယူလို့ရတဲ့နမိတ်ပါအဲ့တော့အခြေရဲ့အစဉ်ပြင်မဲ့ငွေကြေးတွေပါအစဉ်ပြေအောင်ကိုယ့်စိတ်တူကလုပ်ပေးတယ်အဲ့တော့အိမ်တော်ရဲ့အစဉ်ပြင်မဲ့အိမ်တော်ရဲ့အစဉ်ပြေအောင်များမကစီးပွားရေးနဲ့ဘဝရည်တည်မှုတွေပြည်လည်အောင်လည်းပဲကိုယ့်ရဲ့အိမ်တော်ဘက်ကကြိုးစားအားထုတ်ပေးမယ်ဆိုတော့အခြေရဲ့အိမ်တော်ရဲ့နဲ့ပတ်သက်တဲ့ကံစားတာတွေမှာအထူးကောင်းမွန်ခြင်းအစဉ်ပြေခြင်းစိတ်ချမ်းသာခြင်းတွေကြောင်းရတယ်ပါအဲ့တော့စနေသားသမီးတွေကိုအားလုံးကောင်းကောင်းသုံးသပ်ပြီးတော့ပြောဆိုရမယ်ဆိုရင်တော့စေဘွားရဲ့လုပ်ဖို့တတိစီပါနော်ပိုင်တိုင်းမှုတွေတိုးတက်လာအောင်ကြိုးစားပါအာရင်းနှီးမြှုပ်နှံမှုတွေကိုတိုးပွားနိုင်အောင်ကြိုးစားပါကြက်စီမနေပါနဲ့ကြက်စီနေတဲ့အတွက်မိတ်ဆွေပေါင်းစုံငယ်ချင်းတွေဆုံချုံရတတ်တဲ့အချိန်ကာလမျိုးဖြစ်ပါတယ်နော်စနေသားသမီးတွေအတွက်အကျိုးပေးတဲ့ကံကောင်းတွေလည်းအယောင်အစိမ်းအောင်ဖြစ်ပါတယ်ဒါအစိမ်းအောင်လေးတွေဝတ်ပါကောင်းပါတီတို့တာတွေကံလမ်းမဲ့တို့တာတွေကိုဝါသနာပါတဲ့စနေသားသမီးတွေဆိုရင်လေးကနန်းများပါတဲ့ဒီနံပါတ်တွေရှားပြီးတော့တိုးပါရသော်ပြချင်းကိုတော့မြတ်ကြီးရဲ့မွေးနံတော့မှာတီးတူတူပြီးတော့ကြည့်ပြူဆိုတာကျွန်တော်တို့ဘုရားတောင်းတဲ့နေရာမှာဝယ်လို့ရပါတယ်เนาะကြည့်ပြူလေးတွေလူလူပြီးတော့သူတောင်းမှာအញ្ញံခိုက်တယ်ကြည့်ပြူhmm.